အားလုံးမင်္ဂလာပါ OO podcast ကနေပြန်လည်ပြီးတော့ကြိုဆိုပါရစေ။ကျွန်တော်ဖြိုတီရဖြစ်ပါတယ်ခင်ဗျာ။ကျွန်တော်တို့ရှိတဲ့ဘိုင်းမှာတော့ကျွန်တော်တို့ဒီဒီကိုမောင်နှမတွေဖြစ်တဲ့ကိုရဲစောကိုထူအောင်လင်အမက်ထရီစီတို့နဲ့ကျွန်တော်တို့အ podcast လေးတကူလုပ်ကြရပါတော့။အခုဒါဒုတိယဘိုင်းဖြစ်ပါတယ်။အဲ့တော့ရှိတဲ့ဘိုင်းမှာတော့အတို့ဘလို့ပုံစံလေးနဲ့တော်လိုင်းရင်းနဲ့မပေါင်းဝင်လာခဲ့တယ်။နောက်ပြန်ဒီကိုရောက်ဆာမှာတို့ကြုံရတဲ့ခက်ခဲစိတ်ခေါ်မှုတွေဒါလေးတွေပြောခဲ့ရပါတော့။အဲ့တော့ဒီဘိုင်းမှာတော့အဲ့ဒီဒီဒီဘက်နောက်ပိုင်းပေါ့နော်ကျွန်တော်တို့အခုတော်လင်ကြီးကနှစ်နှစ်ခွဲဆိုပေမဲ့ခုနှစ်သက်ကြွနဲ့တွေ့မယ်ဆို2021 2022 2023ပေါ့နော်အဲ့တော့ဒီခုနှစ်သက်ကြွသုံးခုမှာဘယ်လိုမျိုးတွေပြောင်းလဲလာတယ်ဘယ်လိုမျိုးတွေအာနော်ဟိုခက်ခဲရှိလာတယ်ဘယ်လိုအဆင်ပြေသွားလဲရှိအဲ့ဒါလေးတွေကိုအာဆက်ပြောကြမှာဖြစ်တယ်ပေါ့နော်အဲ့တော့ဒီဒီဘိုင်းကဘယ်သူနဲ့စမလဲ Lady First နဲ့စမလားဟို PND ရဲ့ PND Idol နဲ့စမလားဒါတော့ဒီတစ်ခေါက်တော့အငယ်ဆုံးကနေစတင်ရှိအငယ်ဆုံးကစပဲတော့ဘာလို့လဲဟုတ်ဘောဘောအခုက trust building အပိုင်းတော့ပြောပြီးသွားပြီပေါ့နော်အခုလည်းနည်းနည်းအသားကျလာပြီဆိုတော့အဲ့ရန်ပုံငွေရှာဖွေတဲ့အပိုင်းတော့เนาะနောက်ပြီးတော့ဒီတိုက်ပွဲတွေကလည်းဖြစ်လာတော့လေကျွန်တော်တိတိလောက်သုံးရုပ်လုံးကဒီအရင်နဲ့တော့မရင်းသေးတော့လေအခုအဲ့ကိုဆောက်ရောက်တဲ့အချိန်မှာတနက်တန်းတို့တိုက်ပွဲတွေဆက်ဆက်တွေ့ရတဲ့အချိန်မှာအဲ့လိုဖြစ်တဲ့ခံစားချက်တွေဘယ်လိုရှိလဲပေါ့နော်အခုတော့အသားကျတော့ဖြစ်သွားပြီဆိုတော့ညလေးပေါ့နော်ဆက်ဆက်ချင်းတော့ဆိုနည်းနည်းတော့အာတမျိုးကြီးဖြစ်မလားပေါ့မယ်เนาะဆိုတော့အဲ့အဲ့ဒါလေးတွေနည်းနည်းတော့ပြောပြပါလားပေါ့ဘာလို့တော့စလုံးလက်လက်ကြီးလေရင်တစ်ခုခုနဲ့တော့ထိပူးတဲ့လူကြီးပဲเนาะဟုတ်တယ်ဟုတ်တယ်မင်းလေးစေးရောကျွန်တော်တို့ထိပူးရဆိုတာဘယ်လိုဘယ်လိုထိရမလဲထိရဆိုတာမဟုတ်ကျွန်တော်တို့ဟိုလိုမျိုးပေါ့အခုဂျုံမှုတာဒီအဲဂျုံမှုတဲ့လူပဲပြောရမှာပေါ့เนาะလောလောဆယ်တော့အဲကျွန်တော်ရင်မဲစပြောလိုက်တော့မယ်အဲလောလောဆယ်ကျွန်တော်တို့ကရန်ကုန်မှာတည်းကဟိုတပိတ်စေးတပိတ်ပေါ့နော်ဟိုဒီစေးနဲ့စေးနေနေတက္ကသိုလ်ရဲ့တပိတ်ကိုဖြုတ်ခွင်းနေကအဲနည်းနည်းဆရင်းနှီးတာပေါ့အဲ့ဒါအတော့တော့ဒီကောင်လေးအတန်ဘုံတို့အဲ့မှာဘာညာတို့အဲ့လိုမျိုးနည်းနည်းလောက်ပဲကြုံတွေ့ဘူးတာပေါ့နော်ဒါပေမဲ့အဲဒီဟိုကျွန်တော်တို့စားရောက်တဲ့အချိန်မှာတော့ဟိုလက်နက်ကင်တော်လည်းရေးအဲအစပြိုးခါစားအချိန်ဖြစ်တယ်အဲတိုက်ပွဲတွေစဖြစ်ကြတာရှိဖြစ်တဲ့ဆိုကျွန်တော်တို့အမှစပြီးတော့ဟိုကျွန်တော်တို့ဟိုလက်နက်ကြီးအတန်လေးရင်အတန်တော့ကျွန်တော်တို့ကြားဘူးနေဒါပေမဲ့ကိုယ်တိုင်အတင်းမှာပြတ်မှတ်ထားပြီးတော့တိုက်ခိုက်ခံရတာမျိုးတော့မကြုံတွေ့ရသေးဘူးပေါ့နော်အဲကျွန်တော်ဆိုရင်ဒါကျွန်တော်ရဲ့ဟိုတကူရေပေါ့နော်တကူရေဒီဘက်ကျွန်တော်လုံးနေတဲ့ကျွန်တော်ရဲ့ဒီအဖွဲ့စည်းနဲ့ပတ်သက်ပြီးတော့ကြုံတွေ့ရဆိုရင်ဟိုကျွန်တော်တို့ဖွင့်မင်းလေးပြောမယ်ဆိုကျွန်တော်တို့ကကရင်နီမှာအတိုက်ခိုက်ရအတိုက်ဟိုစစ်ကောင်စီရဲ့လက်နက်ကြီးအပြစ်ခံရဆုံးလေရင်လာအပြည့်စုံအဖွဲ့လိုပဲပြောရမှာပေါ့နော်ကျွန်တော်တို့နေရာရွှေ့ရတာအခုဆို၄နေရာမြောက်ပေါ့နော်၄နေရာမြောက်ကြုံရပြီအခုလိုပြရှိပြီးတော့ပဲပြောနေနိုင်တာပေါ့နော်ဒါပေမဲ့တကယ်ကြုံရတဲ့အချိန်တော့မလွယ်ဘူးပေါ့နော်အဲ့လိုဆိုတော့ဟိုအပထမဆုံးကျွန်တော်ဆပြီးတော့စကားဆအနေပြစ်မှတ်ထားပြီးတော့တိုက်ခိုက်ခံရတဲ့အတွေ့အကြုံကိုကျွန်တော်နည်းနည်းလေး sharing လုပ်လိုက်မှာပေါ့နော်ဘာလို့လဲဆိုတော့ဟိုကျွန်တော်ကလောလောဆယ်လက်ရှိနေဦးချမ်းမှာအလုပ်လုပ်တယ်ကျွန်တော်တို့ကဒီဒီအရာကိုတခုရဲ့ခင်းချုပ်ထားတဲ့နေမြေတခုမှာကျွန်တော်တို့ကဒီဆေးရုံစပြီးတော့ run တာပေါ့နော်ဆေးရုံစပြီး run တဲ့အချိန်မှာကျွန်တော်တို့ဟိုလက်နက်ကင်တော်လိုင်းကြီးကလည်းဟိုသူကငြိမ်မနေဘူးဟိုလှိုင်းနဲ့ဟိုသူကလည်းတဖြည်းဖြည်းအရှင်တက်လာတဲ့အချိန်မှာစစ်ကောင်စီကဒီလက်နက်ကင်တော်လိုင်းကြီးတွေမကောက်ဘူးသူဒီကျွန်တော်တို့ရဲ့အဲဒီအဲအနောက်ကနေတော်လိုင်းကြီးကိုထောက်ပို့ထားတဲ့ဒီကျမ်းမာရေးဘန်နာရေးဘာညာအခန်းနာအကုန်လုံးကိုသူကဖျက်ဆီးမယ်ပေါ့ဖျက်ဆီးမယ်ဆိုတဲ့ရည်ရွယ်ချက်နဲ့ဟိုလုံနေကြတာပေါ့နော်လုံးနေတော့ကျွန်တော်တို့စေးရုံကလည်းအဲပုပ္ပလေးပြန်အပါဝင်သူတို့ရဲ့ target အပါဝင်တခုဖြစ်သွားတာပေါ့ကျွန်တော်တို့ကလည်းရှိပြီးသား infrastructure တခုကိုကျွန်တော်တို့ကတုံးလိုက်တယ်ဒီစေးရုံစေးကန်အဆောက်အဦတခုကိုတုံးလိုက်တာဖြစ်တဲ့အတွက်သူတို့ရဲ့အဲ target တွေမှာကျွန်တော်တို့ကပါသွားသလိုဖြစ်တာပေါ့အဲ့တော့ပထမဆုံးကျွန်တော်လက်လက်ကြီးနဲ့ကျွန်တော်တို့ဆက်ဆက်ပြစ်တာကျွန်တော်တို့စီကိုပဲပြစ်မှတ်ထားပြီးတိုက်ခိုက်တယ်လို့ကျွန်တော်တို့ကတော့ယူဆရတယ်ပေါ့နော်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့စီတက်တယ်ပဲရောက်လာတာဟုတ်လို့ဆိုတော့ဟိုကျွန်တော်တို့အဲ့ဒီအချိန်မှာမှဂျူဒီစင်းဂျူဒီစင်းနေတဲ့အချိန်မှာကျွန်တော်တို့ကတော့ဒီနေရာကတော့လက်နက်ကြီးမရောက်နိုင်ဘူးဒီနေရာကတော့လင်းရင်နဲ့လာမပစ်နိုင်ဘူးလို့ကျွန်တော်တို့ကယူဆထားပြီးသားအဲ့တော့ဘာလို့လဲဆိုတော့ဒူနာတွေရောကျွန်တော်တို့ကစိတ်ရည်လက်ရည်နဲ့အာကြာလုံနေရပါတော့အထဲမှာဆက်ဆောင်ဒူနာတွေရောရဲဘော်ဒူနာတွေရောကျွန်တော်တို့အများကြီးရှိနေတာပေါ့ရှိနေချိန်မှာအဲ့ဒီညာဘက်ကြီးဒီကောင်တွေကဟိုသူတို့ viewer တော့ရှိမှထင်ပါတယ်သူတို့ပြစ်ပြီဆိုရင်ဟိုညာဘက်ကြီးညာဘက်ကြီးပြစ်တာများတယ်ပေါ့ညာဘက်ကြီးပြစ်တာများတော့အဲ့ဒီညာဘက်ကြီးကိုည9နာရီခွဲလောက်ကိုကျွန်တော်တို့လက်နက်ကြီးနဲ့စပစ်စပစ်တော့ဟိုဟိုတက်တဲ့တော့မကြဘူးဒါပေမဲ့ကျွန်တော်တို့ကိုချော်ပြီးတော့ကြာအဲ့ဒီအချိန်မှာကျွန်တော်တို့ပထမအဦးဆုံးစပြီးကြာတယ်လက်နက်ကြီးအတန်းနဲ့တွေ့ရှင်ဟုတ်အဲ့တော့ဟို
ตัวแล้วน่ะจีไปတော့โมดาเนี่ยป่ะเนาะโมดาโมดาตัดแต่แล้วน่ะบอกว่ามั้ยส่วนรู้โหเซ็งเปียงหลูမျိုးเทพผู้ฤาป่ะเนาะเทพผู้ฤาเนี่ยโหโมดาเลลาได้อะตอนเราปฐมาต้องสะจ่าชุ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 เนี่ยสุจ่าไปเราเราล่ะบาไม่มีนะส่วนเนี่ยสมีတော့2สักกันแล้วไปจ่าได้ชุยดงเนี่ยဖြစ်သွားไอ้ทีมาเรารู้ยังแล่นว่ะเราอ่ะซะซะจริงเนาะလက်နဲ့ကြည့်ပြတယ်လို့မထင်ဘူးလက်နဲ့ကြည့်လိုက်တစ်ခါမှပြတာမကြုံဘူးမကြုံဘူးတော့ငါတို့လေးသာကျဲပြီဆိုပြီးတော့ပဲစဉ်းစားမိတာပေါ့အဲ့ဒီအချိန်မှာဒီကောင်ကြီးကပြည့်ရတော့အကိုရဲ့တလုံးနဲ့မပြည့်ဘူးနောက်တဲ့လေးကကြောက်လို့ဆက်ပြတာအဲ့တော့ဘာဖြစ်လဲဆိုတော့အကုန်လုံးဖြောင်းဆန်ကုန်တာပေါ့နော်အခုကျွန်တော်တို့ဝက်တဲ့လူတွေကဝက်အတုံးကလည်းဘူးလို့ချင်းဆိုတာမျိုးကျွန်တော်တို့ကပြေးရမယ်မမသိအစေုံရဲ့ခေါင်းအောက်တီတဲ့ဝက်ပြီးတော့ပြပြနေမှာပထမဆုံးဘာဖြစ်လဲဆိုတော့လက်နဲ့ကြည့်ပြတယ်ကျွန်တော်တို့ကြောက်မကြောက်လို့ပြောရင်လေယံကြောက်ပေါ့နော်လေယံကြောက်မယ်ဆိုတော့ဘာလုပ်လဲဆိုတော့ကြောက်တယ်ဘာဖြစ်လို့ဆိုတော့ပြတဲ့အရှင်ကတော်တော်ပြင်းတယ်ပြီးတစ်လုံးနဲ့ပြတာပေါ့ကွယ်ငါးလုံးကြောက်လို့ပြတာဆိုတော့အဲ့ဒီမှာပြတော့လုံးပြည့်ပြည့်နဲ့အကုန်လုံးလူနာတွေရောဘေးကင်းလာဘာညာပြန်လိုက်စစ်ပြီးတော့မှငြိမ်သွားတော့မှပဲကျွန်တော်တို့အပြင်ကိုထွက်ရဲအဲ့တော့နံပါတ်1ပထမဆုံးပါလို့လဲဆိုတော့ကျွန်တော်တို့ခံစားချက်ကျတော့လေအဲနံပါတ်2ပါလဲဆိုတော့ဟိုကျွန်တော်စိုးရိမ်တာပေါ့ဘာဖြစ်လို့ဆိုတော့ကိုယ့်ရဲ့အဖွဲသားတယောက်လူနာတယောက်တစ်ခုခုထိခိုက်ဟိုကိုယ်ရေးစိတ်အတက်နေနေထိခိုက်သွားမှအဲဒဏ်ရာရတော့မှအဲ့အသက်ဆုံးသွားတော့မှကျွန်တော်တို့ကြောက်တယ်အဲ့လိုဆိုတော့အဲ့ဒါပြီးဘာလဲဆိုတော့အဲ့ဒါပါမင်းပြောလို့အကုန်တောက်ချောက်မဖြစ်တော့ဘူးငါတို့ဘယ်လိုလုပ်ရမလဲဆိုပြီးတော့ကျွန်တော်တို့နေရာတွေရွှေ့ပြောင်းမှုပြဲဟိုစပြီးတော့စီးစီကြတာပေါ့နော်အဲ့တော့ဒီကောင်းနေမရောက်နိုင်ဘူးထင်နေနေရတောင်နေလက်နဲ့ကြီးပြစ်တယ်ကျွန်တော်တို့နည်းနည်းတော့ဟိုစပြီးတော့ဟိုပထမဆုံးကြုံတွေ့ရတဲ့အတွက်ကြုံဆိုတော့ကြောက်တယ်ပေါ့နော်အဲ့လိုမျိုးဆိုတော့ဒါပေမဲ့နောက်ပိုင်းတော့ဟိုအဲခဏဒီကောင်းနေလှုပ်တယ်ခဏခဏလေးလာတယ်ခဏခဏကျွန်တော်တို့လှုပ်တယ်ဆိုတော့ဘလို respond လောက်အောင်ပြတော့ကျွန်တော်တို့ adaptation ရနေပြီဟိုနည်းနည်းကျင်နာရနေပြီဘုံဘုံကျင်းနေလည်းပြေးတတ်နေပြီရှိဆိုတာနဲ့ကျွန်တော်တို့ဝက်တတ်နေပြီအဲ့လိုမျိုးဖြစ်နေပြီပေါ့နောက်ကဟုတ်ဆိုတော့အခုသာရေးစရာအနေနဲ့ပြောနိုင်တာပေါ့နော်ဆိုတော့ဒါပေမဲ့တကယ်တကယ်ကတော့မလိုဘူးအခုကျွန်တော်တို့ plan စဉ်းစားလိုက်ရင်ဟိုမဲမောင်နေတာပဲကိုရဲ့အဲ့ဒီအရာတွေကတော့တင်မှာစဉ်းစားတော့မစဉ်းစားခြင်းဘူးအဲ့လိုမျိုးပေါ့အဲ့ချိန်တွေကလေဟုတ်ပေါ့ဟုတ်โอเคสรุปဟုတ်ကျေးဇူးပါဒီလေးပြောပြတာနော်ဆိုတော့ Tracy ရောဟိုအဲ့ဟာဒီပါလေ Tracy ရောမရှိဘူးပေါ့နော်နေရာမတူဘူးတဲ့နော်အဲကျွန်တော်တို့ကမတူဘူးကိုကျွန်တော်တို့ကတော့နေမည်တစ်ခု Tracy ရောကနေမည်တစ်ခုအဲ့လိုမျိုးတော့ဟုတ်တစ်ခုဟုတ် Tracy အကြောင်းလေးပြောပေါ့ဟုတ် Tracy အကြောင်းဆိုရင်ညီမမမရရကညီမတို့မနစ်ကပေါ့2020ထဲမှာညီမတို့အစောပိုင်းကာလရင်တော့ညီမတို့မှအဲ့လိုဈေးရုံနေရာနှစ်နေရာပေါ့နော်ဟိုအဖွဲနာမည်တွေတော့ညီမထည့်မပြောတော့ဘူးတခုတည်းအဲညီမတို့ပုံမှန်နေရာထက်အရှိနည်းနည်းလေးရောက်တယ်အဲ့ဒီမှာဒီ OT ရှိဘူးပေါ့နော်အဲဒါပေမဲ့ impatient ထားလို့ရတဲ့နေရာမျိုးညီမတို့ဟို arrange လုပ်ထားမျိုးရှိရဲ့အဲ့တော့အဲ့ဒီနေရာကနေမှတစ်ဆင့်အဲ့ဒီဟိုညီမတို့အဲရှေ့တန်းနေလိုက်ပြီးတယ်ပေါ့နော်အဲ medical cover ဆိုပြီးရှေ့တန်းနေလိုက်တယ်အဲ့ဒီရဲ့ဘိုင်းနေရာဆိုလို့ရှိရင်အဲညီမတို့အခုလောလောဆယ် O1 ဆေးရုံပေါ့နော်ဆေးရုံကိုနှစ်တင်းခွဲပြီးတော့အဲ့လုံကနေပေါ့လူကိုနှစ်တင်းခွဲပြီးတော့လှူရှားတယ်တတင်းဒီရှေ့ဘက်ဆေးရုံမှာနောက်တတင်းဒီ OT ပါ run နဲ့ဆေးရုံမှာပေါ့နော်နေုံနေညီမတို့လှူရှားတယ်အဲအဲ့ဒီမှာရှေ့ဘက်ဆေးရုံမှာမမရဲ့ညီမတို့အဲ့ရဲ့ဘိုင်းနေရာရှေ့ဘက်ဆေးရုံမှာဂျူတီကြားရရက်ပေါ့နော်ဆိုတော့အဲအရှိမှာတချို့ရက်တွေဆိုလို့ရှိရင်အဲရှေတန်းလိုက်တယ်ရှေတန်းဆိုတော့ရေလို့ဆောင်လို့ထိပဲပေါ့ရှေတန်းထိတော့လည်းမခေါ်ပါဘူးညီမတို့ကိုလေဟိုကိုကပြန်ပြီးတော့ဘာလဲဖြစ်နေမှာလဲဆိုရင်လည်းပေါ့နော်ကိုကမပြေတက်မလွားတက်နဲ့ဆိုတော့ဘာလဲဖြစ်နေမှာလဲဆိုရင်လည်းပေါ့အဲ့ရက်ပိုင်းကအဲ့တော့ရေလို့ဆောင်နေတော့ထိညီမတို့2022 February March နှစ်လားဆိုလို့ရှိရင်ရောက်လျှောက်ဒီပါလိုက်တယ်ပေါ့နော်အဲ့ဒီမှာတရောက်လျှောက်ကတော့လက်နဲ့ကြီးတန်နေရောလေရင်တန်နေရောလည်းအကုန်ကြားရတယ်အဲ့ဒီတော့ဆိုရင်တစ်ခေါက်ဆိုလည်းမမေးရအဲ့လိုလေဘွားနေရွယ်ကျဲသွားတယ်အမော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 လေးနေလိုက်တယ်။အော်ငါတို့နေရာကြပြီလားပေါ့နော်။အဲ့လိုမျိုးထင်ရတဲ့ရက်တွေလည်းရှိတယ်။အဲဖြစ်တဲ့ရက်ကတော့မမရရညီမတို့ကညီမကအဲ့ရှီတန်းဆေးရုံမှာပဲကြံခဲ့တဲ့နေ့ medical cover မလိုက်ဘူး။အဲရှီတန်းဆေးရုံမှာကြံခဲ့ပြီးတော့တနေ့ကောင်ပေါ့နော်။အဲ medical cover သွားတဲ့ညီမတို့က၄ယောက်၄ယောက်သွားတာဆိုတော့နောက်တန်းဆေးရုံမှာ၄ယောက်ရှိမယ်။ရှီတန်းဆေးရုံမှာ၄ယောက်မှာ၂ယောက်ကရှိလို့သွားမယ်။၂ယောက်ကနောက်မှာနေမယ်ပေါ့နော်။အဲ့လိုမျိုးအဲဆေးရုံမှာအထိုင်ဆောင်နေပေါ့။နော်တော့ကိုဦးစီးတဲ့အဲဆရာဝန်အမအနေပေါ့နော်ဆိုတော့အဲ့လိုမျိုး run နေရင်ကနေပြီးတော့အဲအဲ့ဒီနေ့ကမမရရအဲတနေ့လုံးလေးအရှိန်ကနေပို့လာတဲ့အဲ trauma case တွေကိုညီမတို့စီမှာအဲလိုအပ်တာလုပ်တယ်တကယ်လို့OT လုပ်ဖို့မလိုဘူးဆိုလို့ရှိရင်အဲ့ဆေးရုံမှာပဲအပြတ်ဖြတ်တယ်ပေါ့နော် OT လုပ်ဖို့လိုတယ်ဆိုလို့ရှိရင်လည်းအနောက်ကညီမတို့ရဲ့ဒီ OT ဆေးရုံဘက်ကိုပို့တယ်ပေါ့နောက်ရှောက်အဲ့လိုမျိုးနဲ့ run ခဲ့တာပေါ့နော်အဲအဲ့ဒီမှာအဲ့ဒီရက်ကမမရရညာ
ညညနေဆောင်တဲ့အထီကိုနောက်တန်းစီအောင်မှာအလုပ်လျှောက်တဲ့အတွက်ကြောင့်မလို့ညီမတို့ထင်းကညီမတို့ဟိုရှိနေတဲ့လူတွေကနေပဲတယောက်နဲ့ယောက်တော့မှအနောက်ဘက်ကိုသွားပြန်ပြရတယ်ပြီးတော့ည10နာရီကျော်လောက်မှာအဲညီမတို့ဈေးအရှိဘက်ဈေးရုံနဲ့နည်းနည်းနီးတဲ့တနေရာမှာအဲခွေးတွေကလင်းကျဲတယ်လင်းကျဲတော့အဲ့မှာထိတဲ့လူတွေရောက်တယ်ပေါ့နော်ဆိုတော့အဲညီမတို့စီရောက်တော့ညီမတို့အဲ့မှာလုတ်ပေးတင်တာလေးလုတ်ပေးပြီးတော့အားလုံးအဲ team ကပစ္စည်းတွေဘာတွေတင်ပြီးတော့ပေါ့နော်ဟိုကိုအခန်းလေးတွေမှာကိုနားတဲ့အချိန်ကည7နာရီလောက်ဖြစ်သွားပြီ။အဲ့7နာရီလောက်မှာညီမတို့အဲနားကြတယ်ပေါ့နော်ဖြစ်ချင်တော့အဲ့ရက်ကညီမတို့ဘက်အချမ်းမှာညီမတို့အခန်းလေးနှခန်းရှိရယ်။အခန်းလေးနှခန်းမှာဘက်အချမ်းမှာတော့အဲဒီညီမတို့ရဲ့ medical student ကလေးတွေရယ်။အဲပြီးတော့အဲ MO မရယ်ရှိရယ်ပေါ့နော်။ဒီဆရာဝန်မရယ် in charge ဆရာဝန်မရယ်ရှိရယ်။ညီမတို့ညီမဘက်အချမ်းမှာညီမဟိုဘက်ခန်းကိုသွားမအိတ်လိုက်မိရယ်အဲ့ရက်က။တယောက်ထဲလေးအဲရရပေါ့နော်နေလိုက်မယ်ပေါ့ငါဒီဘက်ခန်းမှာနေရပါတယ်ပေါ့ဆိုတော့တယောက်ထည့်နေလိုက်တာအဲ့ရက်ကညတနားကြီးကြော်လောက်ကြတော့ဒီတိုင်းပဲဟိုတချင်းဘေးမှာတချင်းဖွင့်ပြီးတော့နားထောင်နေနဲ့အိတ်သွားရတယ်တနားကြီးကြော်တော့ဘာရမဟုတ်ဘူးဒီတိုင်းနိုးလာနိုးလာတော့ဩအေးပေါ့နော်ခဏလောက်ဟိုတယောက်ထည့်လဲတယောက်ထည့်ပြီးတော့နည်းနည်းဟိုဒီရှောက်သွေးနေရဲ့အချိန်မျိုးလေးဖြစ်နေတော့နောက်ရှောက်ကလည်းဒီအတန်နေကြားနေရတယ်ဆိုတော့နိုးလာပြီးတော့ရောင်တိုင်းဆိုပြအိတ်မပြောဘူးပေါ့နော်ဆိုတော့အမအိတ်ပဲနဲ့ခဏလောက်ထိုင်လိုက်တာထိုင်ပြီးတော့candy crush ဆော်နေရအိညာကအဲတနအီကျော်လောက်မှာနိုးလာတော့အဲရေတောက်ရှိဖို့ဒီဘာကြီးလုပ် candy crush ဆော်လိုက်သေးတယ် candy crush ဆော်နေတော့ online မှာရွှေဆိုတဲ့အတိုင်းကြားအဲ့တော့ပြီးတော့ခဏနေတော့အခန်းဟိုဟာဒီမှာထိုင်နေဆော်နေတာဆိုအဲ့မှာမီးလေးလင်းသွားတယ်ပေါ့နော်မီးလေးလင်းအုံးအုံးအုံးဆိုဖြစ်သွားတယ်အဲ့ဒီအချိန်မှာအဲ့လိုဘယ်လိုရမလဲကိုငါတို့နေရာထိသွားတာလားပေါ့နော်ဆိုတော့ငါတို့နေရာထိသွားတာလားငါတို့လူနာတွေဟိုဖြစ်သွားလားပေါ့လူနာတွေထိသွားလားဆိုရဲစိတ်ပဲခေါင်းထဲမှာရှိရဲ့အဲ့တော့ဒေးခန်းမှာရှိနေတဲ့အဲဟိုတူတူလောက်တဲ့လူတွေပေါ့နော်တငယ်ချင်းတွေပေါ့တငယ်ချင်းတွေအမားတွေကိုတော့ပြောပြီးတော့အဲနောက်ဟိုဘက်အဆောင်မှာကျတော့ဈေးရုံမှာကိုပေးဆရာမလေးတွေရှိရဲ့ဆရာမလေးတွေကြည့်ပေါ့နော်အဲ့တော့လူနာတွေထိလားလူနာတွေထိလားဆိုတော့လူနာမထိဘူးလူနာမထိဘူးလို့သိတဲ့အချိန်မှာချက်ချင်းအွန်လိုင်းကျဲပြီးတော့ဘုန်းခုချင်းနဲ့ပြေးကြတာအဲဘုန်းခုချင်းကအဲနည်းနည်းအခုမြင်တာကိုပြောရရင်အဲ့ဒီတော့ပုံဖို့ချင်းကလေညီမတို့အရက်တစားစားလောက်အောက်ကိုနှိမ့်တယ်ဆင်းပြီးတော့အဲလောပြီးတော့အွန်လိုင်းကျဲပြီးတော့ဆင်းသွားကြရပေါ့နော်မျက်မှန်သမားတွေလည်းမျက်မှန်မပါဘူးမြင်လည်းမမြင်ဘူးဖုန်းလည်းမပါဘူးပါတိမ်မာကြောက်လို့ patient သွားကြည့်ပြီးရဲ့အချိန်မှာ patient လူနာမတည်သေးဘူးလူနာရေးမတည်ဘူးဆိုလူနာရွှေ့ပြီးချင်းပဲအဲတန်းပြီးတော့ဆင်းကြရပေါ့ပုံဖို့ချင်းနဲ့ပြီးတော့အကုန်လုံးကတုံနေတာအဲ့ရက်ကတကယ်လို့အဲ့နေရာဥသာထက်ကျင်းရင်ညီမတို့တိမ်မာအဖြစ်လို့လဲဆိုတော့အဲ့ညကားတစ်စီးမှမရှိဘူးညီမတို့အဲ့ညဘက်မှာကားစီးမှမရှိဘူးယောက်ျားသားတယောက်မှမရှိဘူးညီမတို့ဆိုမှာအဲလုံးဝဆရာမတွေရောညီမတို့အထင်းရောအကုန်လုံးမိန်းကလေးတွေပဲဖြစ်နေရပါတော့ပုံမဲ့ဆိုအနည်းဆုံးညီမတို့ယောက်ျားလေးတယောက်အနည်းဆုံးနဲ့ကားစီးအနည်းဆုံးရှိရပါတော့ဒါပေမဲ့အဲ့ညကမှအနောက်တန်းစီးကိုပြန်ပြီးတော့ပကုနေကြတဲ့အချိန်ဖြစ်သွားတယ်တယောက်မှမရှိဘူးအကုန်လုံးအဲ့မှာပုံခုချင်းနဲ့ပြေပုံခုချင်းနဲ့မှာအဲတချို့ဆရာမလေးဆိုလဲငိုကြပါပေါ့နော်အဲဘယ်လိုပြောရမလဲအားလုံးနည်းနည်းလေးသွေးအေးတော့အော်ချက်ပြီးတော့မကျဲတော့လောက်ပါဘူးငါတို့ထမပြတော့လောက်ပါဘူးတတ်မှတ်ပြီးတော့ပြန်တက်ဖို့လုပ်တဲ့အချိန်ကျတော့အဲ့ဒီဘုံကိုကြည့်ရတယ်ညီမတို့မတက်တတ်တော့ညညက်ပြီးတော့ပြန်အဲ့မှာဆိုးဇိုးနဲ့အဲစင်းမဇိုးနဲ့စင်းပြီးတော့တချို့လည်းနည်းနည်းပုံးပုံးနာပြန်လာရောရှိရပါဘူးနော်ရှိရပြီးတော့ပြန်မတက်နိုင်ကြတော့အဲ့ဒါကြတော့မှပြီးတော့မှအဲငါမျက်မှန်မပါဘူးမျက်ကပ်မှမရှိဘူးဘာဖြစ်တယ်ညာဖြစ်တယ်ဆိုအွန်လိုင်းနေကျဲကြအောင်အဲအဲ့ဒါတော့အဲညီမတို့ကြုံရသမျှထဲမှာပေါ့နော်အစိုးဆုံးအနည်းဆုံးပဲပေါ့ညီမတို့နဲ့အနည်းဆုံးနေရာကိုကြာတာအဆောင်ရှေးအဆောင်ကပစ္စည်းတွေလည်းပစ္စည်းဆိုအဲ့လိုအဆောင်အုံတွေပေါ့နော်အဆောင်အုံတွေလည်းအဲပစ္စည်းရာတွေရှိတယ်အဲလူတွေလည်းအဲတော်တော်လေးအဲစိတ်ထိခိုက်ရပေါ့နော်အဲ့ဒါပြီးတော့အဲညမနက်နှစ်နာရီမှကျဲတာမနက်နှစ်နာရီမှကျဲပြီးသွားတော့အဲနောက်အဲ့မနေ့မိုးလင်းမနေ့9နာရီကျတော့လက်နဲ့ချင်းနဲ့နောက်ထပ်6လုံးလောက်ထပ်ဖြစ်တယ်ပေါ့နော်အဲ့ချိန်မှာညီမတို့ဒီပစ္စည်းတွေပါတိမ်ပြီးနိုင်လဲအကုန်ပြောင်းပြီးအဲဆေးတွေလည်းတိမ်ပြီးတော့အဲနေရာပြောင်းချရဲပေါ့နော်ဖယ်လိုက်အဲအဲ့ဒါပြီးတော့နောက်အဲ့မှာကြုံလိုက်ရတဲ့အဲဒီ team ကလို့အများစုကအနေနဲ့အများပေါ့နော်အနေနဲ့အများညီမရဘူးလို့ငါတို့ဒီအတန်ကြီးတွေတော့ရှောက်ပြန်ချားနေတယ်လို့အဲအဲ့လိုပုံစံလေးတော့ရှောက်တော့ကြုံရတာပေါ့နော်ဒါကတော့ဟိုကြုံရတဲ့အခုညီမတို့ဒီဘက်မှာလက်နဲ့ကြီးတန်းနေရင်တန်းတနက်တန်းဒီထဲမှာကြုံရတဲ့နေရာမှာကိုအတွက်ပေါ့ညီမတယောက်အတွက်အဆိုးဆိုးဆိုရဲအခြေအနေပေါ့နော်အဲ့ဒါတော့အမတ်လုံးဝမမရရရခံလိုက်ရကျွန်တော်တို့အာဘုံကိုကျင်းဆိုတာနော်ဒီရောက်မှဒီမိုးဆိုးလေးကိုရောက်မှပဲကျွန်တော်တို့တေချာလေးမြင်မှုတာပေါ့နော်အရင်တော့စာအုပ်တွေတည်းမှာကူတယ်တပုံတွေမြင်မှုတဲ့လောက်ပဲရှိတာပေါ့နော်ဒီရောက်တော့မှပဲတေချာလေးမြင်မှုတာဆိုတော့ဟိုဘာလို့သူတို့
โอ้สิเลยไม่ผิดไปเนี่ยบงกุจีตูดาเลยสรว่าเปียวเราต้วยมีดาปะเนาะだใบเม้ตรุโฮอเยเนี่ยโฮอเยเนี่ยโหดีบ่มาชื่อเดหลูမျိုးสุริเยทรามาริอ่ะอันตรายชื่อดาโหอันตรายชื่อတော့โหจ้าจ้าเลยไอ้นี่มาไอ้สောက်เนี่ยตะคาเลยดีอ่ะမျိုးริโอเปลี่ยนเส้นได้สรว่าမျိုးเราพี่ๆเนี่ยมารีเอลไลซ์โหผิดลาดาปะเนาะตีลาจ้าสรโหมารู้อันตรายอันตรายมิสผิดตัวอะไรปะเนาะมารู้ดิเราเลยถ้าโหเจเนเรชั่นอ่ะยอမကီစီတောင်ရအောင်ကျွန်တော်တို့ဓာတ်တွေကိုမေးလျော့နေခဲ့ကြတာပေါ့ဒါပေမဲ့ဒီအချိန်လေးဒီလိုအလှည့်အပြောင်းကြီးမှာဒီလိုအပြောင်းလဲတစ်ခုမှာကျွန်တော်တို့ဓာတ်တွေကိုတိလိုက်ရတာတော့ဟိုအပြန်ပဲလို့ပဲပြောရမှာပေါ့နော်အဲ့လိုပဲပြောရမှာပေါ့နော်ဘုံကချင်တော့အခုကတော့ကျွန်တော်ဆိုရင်ဘုံကချင်တဲ့အိမ်ကလေးလားလောက်အပေါ်မတက်ရဲညာဘက်ဆိုရင်မနိုးလို့လေဆက်ချီဆိုထပြေးရမလဲဒါဘာတန်ကြားရင်ဝှချရနည်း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 အဲ့ဒါနတ်နေပြီနတ်နေပြီတော်ဟိုခက်ခဲတဲ့အခြေအနေပဲเนาะဆိုတော့အဲ့ဒီဟိုဟိုခုနလိုပေါ့ PTSD ပြောမလားနော်ဒီလိုအခြေအနေကြီးကြုံပြီးရတဲ့အချိန်မှာเนาะဒီเนาะအညာဘက်အိမ်မပြောတာတော့ဒီအတန်ဒီပဲကြားနေတာအဲ့ဒါကြီးလည်းကြုံရမှာပဲเนาะဆိုတော့ဒီနှစ်နှစ်ကျော်ကာလအတွင်းမှာလीဆိုတော့အာဒီတရားကြုံရတယ်ရှယ်ကြုံရတယ်ကိုကျွန်တော်တို့အိမ်မထဲမှာလေးလိုက်ပြတဲ့အခေါက်ပေါ်မနေတော့ဘူးလက်နဲ့ကြီးကြားလို့ပြေးတဲ့အခေါက်ပေါ်မနေတော့စကားစားဖမ်းမိတဲ့အခေါက်ပေါက်မနေတော့ဘူးဒါပဲအဲ့လိုမျိုးဖြစ်နေကြတာပြီလန်းလန်းနိုးတာတည်းပဲလေစကွက်ကနေရောက်တာကြာပါပြီအဲတချို့ပြည်တွေဆိုလို့ရှိရင်ရန်ကုန်မှာကိုရဲ့ရန်ကုန်အိမ်မှာအာခွေးရတက်လာပြီခွေးရလာဖမ်းပြီနင်တို့တကားလို့လာအဲတကားလာလာဖမ်းတယ်အဲမှာရုံးရင်ဖြစ်တယ်အဲ့ဒီအိမ်မက်တွေကတော့အလိုမကြုံချင်မအဆုံးပေါ့နော်အိမ်ုံလာပြီးတော့ဘယ်နဲ့ဝိုင်းနေပါ냐ဆိုတာတတိယမဲ့ကြားခဲ့ရတယ်နော်ကိုလည်းတကယ်ကြုံရတာမဟုတ်ဘူးအဲမက်လို့ကောင်းတော့ပေါ့အခုချိန်ဒီဘလို့ဖြောက်ဖြောက်ဖြောက်လို့လည်းမလွယ်ဘူးပေါ့နော်အဲ့လိုကြီးကြုံရတော့အိမ်မက်ထဲမှာအဖမ်းခံလိုက်အဲလက်နဲ့ကြီးကြားလိုက်အဲ့လိုအဆုံးပဲပေါ့နော်အင်ဘော်ဒီယာကြီးဒါရီရတော့နော်ဆိုတော့ဒါတော့ကနော်ဒီကဒီကိုထူရောထရစီရောကလူမှုကွန်ရက်မှာဆိုလဲပါပြောပြောဟို positive ဖြစ်တယ်ပေါ့နော်ဆိုတော့အဲ့လိုလူတွေတော့မှဒီမျိုးတွေအာခံစားရတော့နော်ဆိုတော့တကယ်တကယ်တွေ့ကြုံတွေပါပြန်ပြောပြရကျေးဇူးတင်ပါတယ်နော်ဆိုတော့အကိုရဲစော်ရဲ့တွေ့အကြုံလေးတွေလည်းပြောပြပေးပါဦးဟဲ့ဆက်စားခြင်းမှာကြုံတဲ့ခက်ခဲလေးတွေပေါ့နော်ဆက်စားခြင်းဆိုတာလေတီတီခုနဟိုဆက်သူတွေလုပ်ပြီးပြီပေါ့နော်ချိတ်ဆက်တွေလုပ်ပြီးပါတယ်နောက်ပိုင်းဘာတွေကြုံရသေးလဲအမှတ်တရဖြစ်တာလေးပြောပါဦးပေါ့ကျွန်တော်ဒီတစ်ခါပြောမယ့်ဟာတွေကတော့တိတ်ပြီးတော့ဟွာဖြစ်မှမျိုးမဟုတ်ဘူးကိုကြီးခုကျွန်တော်အမေ့ဇာလေးပေါ့နော်အမေ့ဇာလေးအမေ့ဇာလေးစာဝင်လာတယ်အမေကတာကြီးကျွန်တော်အကြီးဆုံးဟုတ်အကြီးဆုံးအသားကြီးပေါ့ဒါနဲ့ဟိုကျွန်တော်ထုံးတဲ့နေမယ်ကျွန်တော်ယောက်ျားလေးတွေအများစုကအကိုတော့မသိဘူးပေါ့နော်ကျွန်တော်ကတော့များတိတ်လူကြီးတွေနဲ့အမေတို့ဖေတို့တိတ်စကားပြောနေတာပေါ့အမေတာမအားဘူးလှုပ်လှုပ်နေရဲ့ဒါပြမျိုးကိုတကယ်လှုပ်ချင်မှလည်းပေါ့ဟုတ်လှုပ်မယ်အခုကတော့တကယ်စီဝေးလှုပ်နေရောအမေတာစင်ပြေတဲ့အမေတာနေကောင်းတယ်ဒီမှာဟိုအမေကအတူရွာသူသုံးတန်းမဲအောင်လဲလို့တော့ဟိုမြန်မာစကလုံးနေရာရမ်းမမှန်ဘူးအမေသားအင်တာနက်ဆိုရဲအစီအွေလုပ်နေတယ်ပေါ့အဲ့လိုမျိုးလေးစာပြောအဲ့နဲ့အမေကအခုလေးပဲစာပြောနေဆက်နေတိုင်းပဲလုပ်နေရတာပဲလို့တဲ့တို့နိုင်တော့မှလာတယ်မြေဥစားလုံးပေါက်ပါမလားဘူးနေတိုင်းပဲလုပ်နေရတာပါလားသူမေးချင်တာဒါမှမဟုတ်ဥစားလုံးပေါက်ပါမလားနေတိုင်းပဲလုပ်နေရလားဒါတဲ့ငါတို့နိုင်တော့မှလာတဲ့ပြဒါကြီးကိုမြန်မြန်ပြီးချင်လာပြီချင်လာပြီကိုအမေကခါခွေးရပြီအချင်တာမဟုတ်ဘဲနဲ့ဂန့်ငယ်ရပြီနဲ့ချင်လာအတန်တွဲရရေးတာဟုတ်ဒါကြီးမြန်မြန်ပြီးချင်လာပြီမကြောင်တော့ဘူးထင်တယ်တဲ့ဟုတ်ဟုတ်သတိနဲ့အေးသတိနဲ့စာတွားတတိလာတတိအကျိုးအကြောင်းညီညွတ်အောင်နေတော့တဲ့အကျိုးအကြောင်းကိုအမေရေးတာကအကျိုးကြရရေးနေအကြောင်းကိုကြတော့ရပြင်းလေးအဲ့လိုရရေးနေအဲ့လိုမျိုးနေတယ်ပြီးတော့ตายีเนาะเนี่ยตอกตอกไม่หนีเนี่ยเนาะแหละไอ้เนาะเมียก็อมันเนี่ยกูเยอะสกายมาคืออินเทอร์เน็ตเพชรตาดิยังแลอายิชื่อเนาะจนเราอยู่มาเนี่ยลงว่าไม่มีไอ้เนาะเมียดีพอดแคสต์กูอัดท่องมาหมดกูปะเนาะไอ้เนาะเมียตายีเยไม่ตอกเนี่ยเนาะสุดแล้วคาร์มิวนี่มาจนเราตอกพี่ได้ผิดๆเออไอ้เนาะだใบ้เมียตอกไม่ตอกกูตาดีวาดีวาตุราเมราย่าตามใจกูบ่เนาะอเมก็เลยပြောอ่ะล่ะบ่เนาะตองดาๆๆสกาสะใบมาเสียอ่ะไอ้တော့ซอบายไอ้เหล่าမျိုးนี่ฉိတ်เสร็จเดเราดี
ဟိုဒေါ်လာရေးလုံနေတဲ့ကျမကြီးဒေါ်လာရေးတော်လန်ကျမ်းမှာလုံနေကြတယ်ကျွန်တော်တို့အဖွဲ့အနေချိတ်ဆက်စကားတွေပြောသူတို့ဘာတွေလိုတယ်လဲအဲပထမဦးဆုံးကျွန်တော်အနေနဲ့ဒီကျမကြီးဟိုကြီးဌာန Ministry of Health ပြီးတော့ဒီမြို့သားညီညီဌာနနေပြီးတော့ကျွန်တော်ဟို State Health Admin Team လို့ခေါ်တဲ့အတူဆိုရင် SHAD Shed ပေါ့နော်အဲ့ဒီပုံစံမျိုးနဲ့ကျွန်တော်တို့ဒီလိုခန့်လိုက်တယ်ခန့်တာလည်းရှင်းရှင်းလေးပါပဲဒီမှာနေကန်လည်းဟိုဖြစ်ပြီးတော့နည်းနည်းသိတဲ့လူလူရှိလဲပါညာလိုက်တော့ပထမဦးဆုံးဟို CDM လုပ်တဲ့ပါညာနဲ့ဆိုတော့ကျွန်တော်လူလူနေရှက်ဖြစ်သွားတယ်ပေါ့နော်အဲ့မှာရှက်ဖြစ်သွားရင်ကျွန်တော်ကအလူတွေချိတ်ဆက်သူတို့ချိတ်ဆက်ပေးသူတို့ဘာလူတယ်လဲပထမဦးဆုံးကျွန်တော်လုံနိုင်တဲ့အောင်မြင်ဆုံးတစ်ခုပြောရမယ်ဆိုရင်အခု Tree C တို့ O1 စီးရုံတွေကျွန်တော်ဒီ X-ray ဆက်ကြီးကိုကျွန်တော်တင်ပေးနိုင်ခဲ့တယ်အဲ့ရတော့တတော်ကြီးကိုခက်ဟိုအဲ့ဒီကလေးကဝတ်သားစစ်နေကြပြီလေအရန်စစ်နေကြပြီစက်ကြီးကဟိုဘလောက်ပဲအပိုင်းပိုင်းဖြုတ်ဖြုတ်အကြီးတွေအများကြီးတွေပါတော့ကျွန်တော်အဲ့ဒီပိုင်းနေကြီးတွေဟုတ်တိတ်ပဲပါပြီးတော့အကြီးတွေရှိတော့အဲ့ဒါလေးတွေကိုကျွန်တော်ဖြုတ်ပြီးတော့အတိတယောက်နဲ့ချိတ်ဆက်ပြီးတော့တပိုင်းချင်းတပိုင်းချင်းပို့ပြီးတော့ဒီသူတို့စေးုံမှာအိဆွေအိဆွေကလည်းလို့စေးုံမှာပထမအဆုံးပဲနော်ကရင်တပီနယ်လုံးမှာဟိုကတော့ရှိတယ်ဒါပေမဲ့သူတို့ကရရှိမိသားရဆိုရှိမိသားချန်ပြီးသားရဘူးဟုတ်တယ်ဒီနေ့နေ့စတင်လာတော့ဖေစီတို့ဈေးုံအတွက်ကိုကျွန်တော်နေတယ်ပထမဦးဆုံးအဲ့ဒီဓမ္မဆက်ကြီးကိုရအောင်သိပေးနိုင်တာစခဲ့တာပဲအပြီးတော့တခြားဥစ္စာတွေလည်းအဲ့လိုပဲချိတ်ဆက်ပြီးတော့ဒါတွေကိုအဲ့လိုချိတ်ဆက်ပြီးတော့သိပေးပြီးတော့အဲ့တော့ကကျွန်တော်ကမြူထဲမှာနေပြီးရင်ခိုးပြီးတော့ထွက်ပြီးတော့ဟိုလာအဲ့ပုံစံမျိုးရှိနေသေးတယ်အဲပြီးတော့မှကျွန်တော်ဒီဘက်ထဲကိုရောက်လာခဲ့တာပေါ့နော်မြို့ပေါ်မှာလည်းတအားဖမ်းနေပြီနာမည်လည်းရမ်းထွက်နေပြီမင်းကိုမြင်ရင်ကိုဖမ်းတော့မယ်ဆိုပုံစံဖြစ်လာတော့ကျွန်တော်ဒီလိုစဉ်းပြီးတော့အဲနဲ့တော်ရဲရောက်လာပြီးတော့ဒီခက်ခဲတွေဒါတွေကိုကျွန်တော်လှုပ်တယ်ကျွန်တော်ဒီနဲ့မမရရကြီးနှစ်ခုဆိုရင်မြို့ထဲမှာရှိနေတော့ကပထမဦးဆုံးကြုံရတဲ့ဥစ္စာကဒီဖရူဆိုမှာရှိမူဆိုကေ့စ်မှာဒီဟိုမက်စကီလင်းဖြစ်သွားတဲ့ကေ့စ်ခုအဲ့တော့ကျွန်တော်မြို့ထဲမှာပဲရှိတယ်ဒါမဲ့တွားကြီးလာကြီးတွေနည်းနည်းအဆင်ပြေနေတဲ့ကာလမှာအဲ့ဒီဥစ္စာအတွက်ကျွန်တော်တို့ဒီ forensic ဥစ္စာ reporting လုပ်ဖို့ကိစ္စလေးတွေအတွက်ဟိုဒီဥပဒေရေးရတဲ့ပတ်သက်တဲ့ကိစ္စမျိုးလေးစစ်ဆေးဖို့ပေါ့နော်ဒီလူတွေကအရှင်လက်လက်မီရှုပ်ပြီးတတ်ခံရတယ်လားဒါမှမဟုတ်တတ်ပြီးတော့မှပဲမီရှုပ်ရတယ်လားဆိုတဲ့အကြောင်းရင်းတွေလုပ်ဖို့အတွက်ကိုဒီသတင်းတွေကလည်းအရန်ကြီးပြန့်လာတဲ့အခါကျတော့ဒီကျမိုင်ဝန်ကြီးဌာနကရောဒီနယ်မြေမှာရှိတဲ့ဒီတော်လိုင်းအင်အားစုတွေကရောဒါလေးကိုစစ်ဆေးပြဖို့အတွက်ကိုကျွန်တော်တို့စလုပ်ဖြစ်ခဲ့တယ်။ဒါကတော့မူဆိုကိစ်တွေကျွန်တော်နေကြီးကြီးမားမားအမှတ်ရမိတဲ့အရာတခုပေါ့နော်။အဲ3ရက်မြောက်4ရက်မြောက်လောက်မှာဒီကိစ်ကိုဒီဟိုဒီ dead body တွေကိုကျွန်တော်လည်းစစ်ဆေးခဲ့ရတဲ့အတွေ့အကြုံကတော့ဘယ်ချိန်မဲဟိုပြန်မေးဟိုအရန်ခံစားတဲ့အရာတခုပဲ။ဘာလို့လဲဆိုတော့အကိုရဲ့ဟိုဟိုကျွန်တော်တို့ဒီရိုးရိုးမျက်လုံးနဲ့ကြည့်ရင်တော့မှတိတာနေတယ်ဟိုနှိပ်စက်မှုတွေရိုးရိုးမျက်လုံးနဲ့ကြည့်ရင်တော့မှတိတာနေတယ်ဟိုဒီနောက်ဟိုကျိုးချီထားတဲ့ပုံစံမျိုးတွေဒါမျိုးတွေတွေ့နေရတော့လေဟိုမျက်လုံးထဲမှာကိုယ်အကွက်လိုက်ကွက်လိုက်ကြီးမြင်နေရတယ်ဟိုဟိုဥမာသူတို့တွေဟိုနောက်ကျိုးနောက်ကိုလက်နောက်ပြန်ကျိုးချီပြီးတော့နောက်စီရနေပြီးတော့တနက်နေ့တိပစ်တာမျိုးတွေပြီးတော့ဒီနှစ်ဖူးတက်တက်ပစ်လိုက်တာမျိုးတွေပြီးတော့လက်ဘင်းမှာပြက်ရှန့်တရားကြီးရှိနေတာမျိုးတွေပြီးတော့အတွင်းအင်္ကာတွေအစုပ်တို့နှလုံးတို့မှာအတွင်းကကျွန်တော်စစ်တဲ့အချိန်မှာတော့အတွင်းတွေထွက်နေတာမျိုးတွေသူတို့ဘယ်လောက်ထိနှိပ်စက်ခံရမလဲပေါ့နော်ပြီးတော့နောက်ထပ်ဒီလူပေါင်းက40ကျော်30နဲ့40ချားတဲ့မှာဆိုတော့အကိုရေကျွန်တော်ရိုးရိုးလေးစဉ်းစားကြည့်လိုက်ရင်ဒီ30ကျော်40ကျော်ကိုသူတို့ကတပိုင်းနဲ့ထဲတန်းစီပြီးတော့ဒီဝိုင်းနဲ့အော်တိုနဲ့ဆွဲမှာမဟုတ်ဘူးအဲ့ဒါတော့တည်ကြတယ်တည်ကြဟုတ်အဲ့ဘယ်လိုလုပ်မလဲဆိုတော့ဟို9ယောက်ဒါမှမဟုတ်ရင်10ယောက်လောက်ကိုတန်းစီမယ်ကျန်တဲ့ယောက်20လောက်ကနောက်မှာရှိနေမယ်အဲ့ဒီအချိန်မှာသူတို့ရှိမှာပဲအဲ့10ယောက်ကိုတက်ပလိုက်မယ်အဲ့10ယောက်ကိုတက်ပြတဲ့အချိန်မှာနောက်ကယောက်20ဟာမျိုးလုံးဘလောက်ပဲပိတ်ထားတာအတန်နေကြနေရမယ်អော်ပြီးအခုတောင်းကြနေရမယ်။မတက်ပါနဲ့ကျမတို့မတက်ပါနဲ့ကျွန်တော်မတက်ပါနဲ့ဒါမျိုးတွေလူဖြစ်နေမှာပဲဗျာ။အဲ့တော့အဲ့ဒီဥစ္စာမျိုးကြီးကိုမြင်နေရတယ်စိတ်ထဲမှာအဲ့ဒီဟိုဒီဥစ္စာကို PM post modern ဒီရင်သေးပြီးရင်ခွဲစစ်စစ်တဲ့ဘိုင်းနေလုံးနေတဲ့အချိန်မှာတောင်မှဒါကြီးမြင်တာနေတယ်ဗျာ။
တော့ဒီ10ယောက်ကိုတက်ပြီးသွားလို့ရှိရင်နောက်တဲ့ယောက်10ယောက်လာပြီးရင်တက်အဲ့တော့နောက်ကျန်တဲ့10ယောက်ကဘလို့အတွေးတွေရှိနေမလဲ။ဟောငါလည်းတည်တော့မှာပဲဆိုတဲ့အတွေးမျိုးတွေဘလို့မှလည်းကုညီတောင်းလို့မရဘူး။အတွေးမျိုးတွေကိုကျွန်တော်ဒီခွဲစေးရတဲ့ညင်ခွဲပြီးစစ်စေးနေရတဲ့ဒီအသက်မရှိတော့တဲ့ခန္ဓာကိုယ်တွေရဲ့သူတို့ရဲ့လှူရှားမှုဒီတိုင်းကိုခံစားမိနေတာမျိုးကြီးဗျာ။ဟုတ်ကဲ့ဟောအဲ့တော့အဲ့ဒါကြီးကရန်ကိုခံစားရတယ်ဒီရင်ခွဲစစ်စစ်ရဲ့အတွင်းမှာကိုဒါကြီးကိုနင့်နေအောင်ခံစားရတယ်မှန်တမ်းပြောရရင်သူတို့ဒီလိုဖြစ်နေတဲ့အချိန်မှာကျွန်တော်တို့ကျမ်းမာရေးအင်အားစုတော်၎င်းတော်လန်ရေးအင်အားစုတော်၎င်းကဟိုကဲထုတ်ပေးနိုင်တဲ့အရာတော်၎င်းဟိုကူညီပေးနိုင်တဲ့အရာကူညီပေးဖို့အတွက်တော်၎င်းကျွန်တော်တို့ကရှိနေကြရမယ့်အချိန်မှာကျွန်တော်တို့ညီမရှိပေးနိုင်ခဲ့ဘူးဟိုကျွန်တော်တို့အပြစ်လို့ကျွန်တော်တို့ပြောချင်တာမဟုတ်ပါဘူးဒါပေမဲ့มันได้ย่อไอ้ไอ้ไอ้สายสึกนี้แหละงารู้บาลุไม่กูไหนแกอ่ะแหละဆိုတော့ပုံစံမျိုးကြီးကိုလည်းအဲ့လိုဒီနေ့မှာလည်းခံစားရတယ်အဲ့ဒါတစ်ခုနောက်တစ်ခုကကျတော့မနစ်ကဖြစ်သွားတယ်ကျွန်တော်တို့ဒီပင်လောင်းဒီဖဲကုံမူပြဲဘက်ကဖြစ်သွားတယ်နန်းနေ case ပုံစံမျိုးမှာလည်းကျွန်တော်ကဖြစ်ချင်တော့ဒီ mass scaling case ဒီမှာကဟိုလူနေရင်သူတို့ကတခုဆိုရင်လဲဟိုချိန်လိုက်တဲ့ပညာဆိုတော့ကျွန်တော်ကအဲ့ဒီ case တွေကိုဟိုတွားကြည့်ပေးရတယ်စုံစမ်းပေးရတဲ့ပုံစံမျိုးကအလိုလိုဖြစ်သွားတယ်ပေါ့ limited တဲ့ဟိုတကယ်ဆိုကျွန်တော်ဖြစ်တော်တဲ့စာချင်နေရောဟိုတချို့တွေရှိပြီမဲ့လဲဟိုချိန်ဆက်ရတာလွယ်ကူတာရောအရင်ကလဲလုပ်ဘူးတဲ့အတွက်ကြောင့်ရှိတာရောဆိုပြီးတော့ကျွန်တော်ကိုအဲ့လိုမျိုးကူညီတောင်းတော့အဲ့ဒီနန်းနေ case မှာလဲကျွန်တော်တစ်ခါရောက်သွားတယ်အဲရောက်သွားတော့လဲအဖြေတွေကရှင်းပါတယ်တော်တော်ကိုရှင်းတယ်ဒီနိုင်ရမှာကက်ပြီးတော့ဒူးထောင်လက်နောက်ပြန်ပြေးပြီးရင်အော်ဒူနယ်ဆွဲဒီပုံစံမျိုးကြီးနေပဲဒါကြီးကမြင်ပြီးတော့တိတ္တန်တွေကဟိုအကိုဘယ်လိုပြောမလဲအစ်စတန်နဲ့ဖိုင်နေတဲ့ကိုအကိုတိတ္တတာကိုရာဒါကြီးကနှိမ့်ဆက်ထားလားရိုးရိုးတိတ္တလားရိုးရိုးလေးကိုမြင်နေရတာဘာမှဟို post bm လေးထွေထူးပါအမှလုံးဆရာမလို့ဒါမျိုးကြီးတွေမြင်ရတဲ့အခါမျိုးတွေမှာကျွန်တော်အဲ့အသက်ခံရတဲ့နှိမ့်ဆက်ခံရတဲ့ဒီနာတယောက်ရဲ့နေရာမှာဆရာဝန်တယောက်အနေနဲ့ခံစားမိတာပဲငါရတုနေတာဆိုရင်ဆိုရယ်စိတ်မျိုးကြီးနဲ့ရှေ့မှာတနက်ကြီးနဲ့ချိန်ထားတာတော့လကောင်းဒါမှမဟုတ်ရင်တနက်ရဲ့ထိတ်မှာရှိတဲ့ဘက်နဲ့နဲ့ချိန်ထားတော့လကောင်းအခုဆိုရင်သူတို့တက်ပြီးနေပြီငါ့ကိုတတ်တော့မှာပါလားဆိုစိတ်မျိုးနဲ့ရှင်တန်နေခဲ့ရတယ်တကယ်တော့သူတို့တည်သွားခဲ့ပြီဆိုပဲသူတို့ဒီတယောက်တက်ပြီးသူ့လက်ဝင်လာတော့မယ်ဆိုတော့တိနေရဲ့မိနစ်ပိုင်းတွင်မှာသူတို့ဘလောက်ထိစိတ်ဒုက္ခတွေရောက်နေကြမလဲလူတိုင်းကတီမာကြောက်တာကြီးပဲဆိုတဲ့အခြေအနေမှာသူတို့အသက်ခံရတော့မယ်ဆိုတဲ့အခြေအနေကိုသူတို့ဘလို့ဖြတ်တန်းလဲဆိုပြီးတော့တွေးကြည့်ပြီးတော့အဲ့ဒီအိစတာနဲ့ PM Finding တခုခုလုတ်တဲ့အချိန်မှာဟိုမှန်တယ်ပြောရင်ညအချိန်နေညနေအချိန်နေလုတ်ပြီးမယ်အဲ့လိုမျက်ရည်ရမဆင်နိုင်ဘူးတော်တော်ကြီးခံစားရတယ်တော်တော်ကြီးအဆင်မပြေဘူးပေါ့နော်တကယ်တော့ကျွန်တော်တို့ဒီမှာခဲ့တာမရှိခဲ့လို့လဲပေါ့မင်းတို့အာနာသိမ့်တယ်မင်းတို့ဘာလို့မကြိုက်ဘူးကွာဆန္ဒပြတယ်ကျွန်တော်တို့မှမားတာမားခဲ့တာမှမဟုတ်တာလူတယောက်ရဲ့အခွင့်အရေးတစ်ခုအနေနဲ့အရောက်ငါမင်းတို့မကြိုက်ဘူးဥမာဘယ်လိုပြောမလဲမိသားစုတစ်ခုအနေနဲ့ပြောမယ်ဆိုရင်အဖေနဲ့အမေနဲ့ကမားတာလုံနေတော့မှဒါတမီးတွေကအဖေဒါကြီးကတော့မားတယ်နော်အမေဒါကြီးကမားတယ်နော်ဆိုရင်ပြန်ပြောတဲ့ပုံစံမျိုးလုပ်ခဲ့တဲ့ပုံစံမျိုးတော့ပဲဒါတလူနှိုင်းရှင်းလိုက်တာကျွန်တော်ဟိုကောင်လေးကိုကျွန်တော်မြင့်တင်ပြတာမဟုတ်ပါဘူးဒါဥမာအနေနဲ့ပြောတာပါအဲ့တော့ကျွန်တော်တို့ဘာမှားခဲ့လို့လဲမင်းတို့အုပ်ချုပ်တာမင်းတို့အာဏာသိမ်းတာမကြိုက်ဘူးဆိုတဲ့စိတ်လေးတစ်ခုတည်းပဲကျွန်တော်တို့ဆန္ဒပြခဲ့တဲ့အရာလေးတစ်ခုပဲဆန္ဒဘလောက်ပဲပြပြမထူးခြားလာတဲ့အခါမှာကျွန်တော်တို့ကလက်နဲ့ကန်ရမယ်ဒီကောင်လေးကိုကျွန်တော်ဖတ်ကူးတဲ့စာသားတွေအကြောင်းပြောရရင်လက်နဲ့ကင်ထားတဲ့လူဆိုးတယောက်ကိုမင်းထိမ့်သိမ့်ဖို့စုံမဖို့အတွက်မင်းဟာလက်နဲ့ကင်ထားတဲ့လူကောင်းတယောက်ဖြစ်နေရမယ်တဲ့သူတို့ကဒီလူဆိုးကလက်နဲ့ရှိနေတယ်အဲ့ဒါကိုမင်းကဖျားဟောလို့လို့ဘာလို့လဲပတိကင်ပြီးတော့မင်းလိန်မာလိုက်ပါတော့အခုလိုမျိုးမလုပ်ပါနဲ့ကျွန်တော်ပြောလို့မရဘူးအဲ့ဒါအမှန်ပဲဟုတ်အဲ့တော့လက်နဲ့ကင်ထားတဲ့လူဆိုးတယောက်ကိုကျွန်တော်စုံမဖို့အတွက်ကျွန်တော်တို့ကလက်နဲ့ကင်ထားတဲ့လူကောင်းတယောက်ဖြစ်ဖို့လိုတယ်ဆိုတဲ့အသွေးမျိုးတွေနဲ့ကျွန်တော်ကဒီဒေါ်လာကြီးမှာလက်နဲ့ကင်ခြင်းလမ်းကြောင်းကိုကျွန်တော်ရွေးချယ်ခဲ့တယ်။ကျွန်တော်တို့ပြောမယ်ဆုံးမမယ်။မရဘူးဆိုရင်ကျွန်တော်တို့ကလက်နဲ့နဲ့ကျွန်တော်တို့ကပြန်ပြောမယ်အပိုင်းမျိုးကျွန်တော်ရွေးခဲ့ကြတယ်။သူတို့ကျွန်တော်နေပြန်ချိုးရရင်ကျွန်တော်ဒီဒေါ်လာကြီးကာလအတွင်းမှာ
စိတ်ပင်ပန်းဆင်းရဲရဆုံးအချိန်နေနှစ်ခုပြောပါဘူးတခြားစိတ်ပင်ပန်းဆင်းရဲရအများရှိပါတယ်ဟိုဥပမာခရီးသွားနေရင်လည်းဟိုဘာမှဟိုလက်ထက်မှာစားစရာတွေမရှိတော့တာမျိုးဘယ်သူမှလည်းကူညီတောင်းလို့မရတဲ့ကံငန့်နေရတာမျိုးတွေဒီအစားတောက်တွေကိုကောင်းကောင်းမစားရတာပဲလေရှိတဲ့ဟိုဟာလေးစားရတာမျိုးတွေဆက်တွေရေးမရလို့ဟိုပြီးတော့ပတ်စံမရှိလို့ပတ်စံရှိရင်တော့ဝယ်လို့မရလို့ဆိုတော့ဒီလိုခက်ခဲလေးတွေတည်တည်မွားလေးတွေဒါပေမဲ့အဲ့ဒီတည်တည်မွားမွားလေးတွေဟိုထက်ကျွန်တော်အနေနဲ့ခံစားရတော့ဆောပြောတဲ့ case တစ်ခုပဲဆိုမှမရှုခံရတဲ့ကျွန်တော်တို့ရဲ့အပြစ်မဲ့တဲ့ပြည်သူတွေခွေးတွေဘက်ကတော့ရှင်းရှင်းလေးပဲဒါဟိုဘာဖြစ်ညာဖြစ်ပဲ PD ရဲ့ဗဒက်ဗညာလျှောက်ပြောတကယ်လို့ဒါကျွန်တော်တို့ပြည်သူတွေမှအရင်သိတာတဲ့အချက်တည်းဒီပြည်သူတွေရဲ့ပြီးတော့အစောကနန်းနေ case မှာဖြစ်သွားတဲ့ပြည်သူတွေရဲ့ဒီနှစ်ခုကတော့ကျွန်တော်ရဲ့ဒီနှစ်နှစ်ခွဲတာကာလမှာဖြတ်သန်းခဲ့ရတယ်မှာဒီမှာတော့စိတ်ထိခိုက်ရဆုံးအနာကျင်ရဆုံးပဲကျွန်တော်ကျမကြီးအင်အားစုတွေနဲ့ဟိုထိန်းကြီးရတဲ့ဟိုသူတို့ဖြည့်ဆည်းပေးရတဲ့တက်နာတွေကမနိုင်ပြောညီကိုချင်းဟိုမောင်နှမချင်းဟိုစကားများရင်ဖြစ်မခေါ်မပြောဒီလောက်ကလေးလောက်ပဲရှိတာအဲ့ဒါအေးမကြည့်ဘူးအချိန်မရွေးချင်းချင်းမှာကျွန်တော်တို့ကပြန်ဆင်ပြီးသွားပြီးတော့ကျွန်တော်တို့တွေကစကားပြန်ပြောပြီးအဆင်ပြေသွားကြတာမျိုးပဲအရန်ကြီးဟိုအရန်ကြီးဖိအားမများဘူးဟိုအမှန်တမ်းပြောရင်ဒီကူကိုသူတို့ထွေစီတို့သူတို့လောရတဲ့ခါမျိုးမှာသူတို့အသက်အရွယ်နဲ့သူတို့ထင်းရတဲ့ပမာဏတွေလောရတဲ့ပမာဏတွေအရန်ကြီးတယ်သူတို့ကြီးရတဲ့ခါမျိုးမှာကျွန်တော်အနေနဲ့မင်းဒါလောရမယ်ဆိုပြီးတော့ဟိုအရင်ကဆွေးရဆက်တဲ့ပုံစံမျိုးတွေကျွန်တော်အနေနဲ့လုပ်ခဲ့တာမျိုးတစ်ခုမှမရှိခဲ့ဘူးအကိုကျွန်တော်ကတော့ဒါမလုပ်ချင်ဘူးဟုတ်ပြီညီလေးမင်းတဘောပဲအကိုကြီးညီမတော့ဒါမလုပ်ချင်ဘူးဟုတ်ပြီညီမတဘောဘာမှဖြစ်ဘူးဘာလို့လဲဆိုတော့ဒီလူတွေကဒီစိတ်ဓာတ်ကိုဝင်ပြီးဒီတော်လိုင်းကြီးမှာပါခဲ့ပြီဆိုကြလေကဒီတော်လိုင်းကြီးကိုပြီးအောင်လုပ်မဲ့လူတွေဟိုဘယ်တော့မှမပြောင်းမန်းတည်တာတဲ့လူတွေကဟိုတော်လိုင်းကြီးကိုကစားမဖောက်မဲ့လူမှအရန်တည်တာတယ်ဟိုကျွန်တော်ဒီလိုပြောလိုက်တော့သူတို့ကတော်လိုင်းကြီးတက်ဖောက်လို့များတော့ဘာလို့ကျွန်တော်ရှေ့ရနေအာမခံလိုက်တာအဲဒါလည်းအဖောက်လေးထည့်ပြောမယ်သူတို့ဟိုအလိုအာမခံလိုက်တော့သူတို့ကျွန်တော်အားနာလို့ပဲတော်လကောင်းပေါ့တော်လိုင်းကိုတစ္ဆာဖောင်းလို့မရတော့ဘူးပေါ့နော်တလကားစားပါအဲ့တော့သူတို့ကတော်လိုင်းကိုတစ္ဆာဖောင်းမဲ့လူတွေမဟုတ်ဘူးအဲ့တော့နီလန်တစ်ခုမဟုတ်တစ်ခုလည်းတော့တော်လိုင်းကြီးတော်လိုင်းကြီးအတွင်းမှာရှိတယ်ကျမကြီးအပိုင်းမှာအားဖြည့်ဖို့တွေသူတို့ကတနီးမဟုတ်တနီးနဲ့တော့ရှိနေအောင်ပါပဲဆိုတော့ဒီကလေးတွေရှိရတာအတွက်ကိုကျွန်တော်တွေအများကြီးဝမ်းသာတယ်အမှန်တမ်းပြောရင်ဒီ Tracy တို့ကိုသူတို့လုံနိုင်လို့ဈေးရုံစက်တီဘိုင်းနေမရစ်မပိုင်ကျွန်တော်လုံးဝမရဘူးတော့ကိုဒါကကျွန်တော်ဝန်ခံတာသူတို့ကတော့ကျွန်တော်နှိမ့်ချတယ်ပြောဦးမယ်ကျွန်တော်မလုံးနိုင်ဘူးကျွန်တော်လုံးနိုင်တာဆိုတော့ကလေးတွေကိုအဲဟိယောက်ထွေးစီအိုဟိယောက်ထွေးစီဘောဆောရှိကဲကိုထွေးမင်းထွေးစီကမင်းအတင်းနေတို့ပြောနေပြီနော်အဲ့လိုမျိုးပေါ့ထွေးစီကိုထူးကတော့လည်းအဲ့လိုမျိုးပြောနေရတော့တို့တာကျွန်တော်အဲ့လိုအတင်းပြောတလောက်ပဲကျွန်တော်လုံးနိုင်တယ်ပေါ့နော်โอเคကိုကျေးဇူးပါကျွန်တော်ပြောနေရှိသွားဟုတ်ဟုတ်ရတယ်ဆိုတော့ဒီအခုပြောတာတွေကတော့နည်းနည်းတော့ကျွန်တော်ပြောရတဲ့လူတွေလည်းပြတော့ပြန်မှန်းမယ်ထင်ပါတယ်เนาะဆိုတော့ဒီကာလတော့တကယ်မလွယ်တဲ့ကာလပါเนาะဆိုတော့အဲနည်းနည်းလေး positive ဖြစ်တယ်လေပြန်သွားရအောင်เนาะဘာလို့ဆိုတော့ပြောရတာရမ်းပြန်မှန်းရအောင်ဆိုတော့เนาะဆိုတော့ဟိုပြောချင်တာဟိုဟိုနေချင်သိချင်တာတွေကဟိုပေါ့ကျွန်တော်တို့ဒီမှာရောက်နေတယ်အဲ့ဒီမှာရောက်နေတယ်ဒီဆရာဝန်တွေသူနာပြုတွေပေါ့เนาะဒီဈေးလောကတွေအတူရဲ့ဆက်ဆံရအောင်ဘလို့ရှိလေပေါ့နော်ဒီကိုရဲစော်ပြောသလိုအရင်ကတော့ဘာပဲပြောဆရာဝန်တိုင်းတော့မဟုတ်ပါဘူးเนาะဒါပေမဲ့အများစုကတော့အများစုလည်းမပြောတော့ဘူးပြောကြနေဝိုင်းဆဲမလေးဆိုရတယ်ရာခိုင်နှုန်းတော့မသိဘူးပေါ့နော်ဒါပေမဲ့တချို့ကတော့အဲ့လိုနည်းနည်းအဲ့လိုเนาะဒါလိုဖြည့်ခြင်းနဲ့ထောင်းခြင်းနဲ့ဆိုတာတော့ရှိတယ်ပေါ့အဲ့တော့အဲ့ကဆရာဝန်တွေဒီဈေးလောကတွေအညီပေါ့ဘုံမတွေရဲ့ဆက်ဆံရအောင်ဘလို့ရှိလေအဲ့ဒါလေးပြောပြပေါ့ဟုတ်ဟုတ်ကောကျွန်တော်အကြီးဒီလူနှစ်ယောက်နဲ့ကြီးတာကျွန်တော်ပဲရှိနေတာအကြီးတယောက်နေနဲ့ပြောပါမယ်ဟိုဟိုမနိုင်ပြောရရင်ကျွန်တော်တို့ဟိုဒီတော်လိုင်းကြီးကာလမှာကျွန်တော်ကောင်းတဲ့အရာတွေအများကြီးရှိလို့နည်းနည်းမကောင်းဘူးလို့ထင်ရတဲ့အရာမျိုးလေးတချို့တစ်ဝက်တော့ရှိတယ်ဆိုတာကျွန်တော်တို့ပြောရနေတယ်ဥပမာကျွန်တော်တို့ကအကောင့်တွေပေါ်ခြင်းအပိုင်းတွေမှာကျွန်တော်တို့ကပါဝါနည်းနည်းထည့်ရတယ်ဒါကတကယ်ပါဝါထဲမှာအလိုအာဏာတစ်ခုခုလေးထဲမှာအထက်အောက်စီးစင်းတဲ့ပုံစံရှိမှာကျွန်တော်တို့တချို့လုပ်ကြရအောင်မြင်တာဒါကျွန်တော်တို့လက်ခံပေးရမယ်ဒါဟာဟိုလိုအမိန့်ပုံစံမျိုးလို့အရင်မစဉ်းစားသေးခြင်းဘူးဥပမာဒီလုပ်ကိုဒီလိုပုံစံလုပ်မှာဒါကဒီလိုအကျိုးကျေးဇူးရမယ်ဆိုတဲ့ပုံစံမျိုးပေါ့နော်ဒါပေမဲ့တွန်လိုင်းကြီးလုံလာကြတဲ့အခါမှာကျွန်တော်တို့အားလုံးကဒီ autonomy freedom ငါတို့စေးရုံငါတို့စေးကန်ငါတို့ရဲ့ဖွဲ့စည်းပုံမှာငါတို့တွေဒီလိုမျိုးတွေလွတ်လပ်စွာဆုံးဖြတ်ခွင့်နေ
ရှိရမယ်ပြောရမယ်ဆိုတာဘိုင်မျိုးလေးတွေသူအဲ့ဒါမျိုးလေးတွေရှိလာတာပါတယ်ဒီအတွက်ကိုဒီပြည်နယ်တော်လကောင်းပြည်ထောင်စုတော်လကောင်းဒီမှာရှိတဲ့အဲဒီအင်အားစုတွေကနားလည်ပေးဖို့လိုတယ်သူတို့နားလည်မပေးနိုင်တဲ့ခေတ်ကအရင်တုန်းကအချိန်ကြီးကြောင်းလဲပါမယ်ပေါ့နော်အဲ့ဒါမျိုးတွေနားလည်ပေးရမယ်အဲ့ဒီခါမှာကျွန်တော်တို့ရဲ့ဒီအင်အားစုတွေမှာဒီ organization အချင်းချင်းကြားတဲ့တွေပြီးတော့ role conflict ဖြစ်နေတဲ့ကိစ္စမျိုးတွေဒီတယောက်နဲ့တယောက်ဆရာဝန်မို့လို့ဒုနာပြုမို့လို့တာဖွားမို့လို့ဟိုကြီးကြပ်မို့လို့ဆိုတော့ပုံစံမျိုးလေးတွေဟာနည်းနည်းလေးတွေတိတိလေးတွေရှိတယ်ကိုဒါတော့ကျွန်တော်တို့ဝန်ခံတယ်ဒါပေမဲ့အစောကကျွန်တော်အရင်ပြောခဲ့လို့ပဲဒီတိတိလေးတွေရှိတာကကျွန်တော်တို့အဖေနဲ့တပိရတမိရမွေးတဲ့မိသားစုမောင်နှမတွေတောင်မှဒီလိုပြဿနာမျိုးတွေရှိတာပဲအဲ့တော့ကျွန်တော်တို့ဒီ online အင်အားစုမှာလုပ်နေကြတယ်ညီကိုမောင်နှမတွေဟာတယောက်တစ်ယောက်ဒီလိုပုံစံလေးတွေရှိတာပဲအဲဒါရှက်စရာလည်းမဟုတ်တလို့ဒါဘာမှလည်းကိုကြတော့တာလည်းမဟုတ်ဘူးအဲ့တော့ကျွန်တော်တို့လုပ်တဲ့ပုံစံလေးတွေဟာအခုလောဆယ်ကျွန်တော်တို့ရအဆင်ပြေတယ်အများကြီးအဆင်ပြေတယ်ဥမာအခုကျွန်တော်လုပ်တာအဆင်မပြေဘူးဆိုရင်လည်းထွေးစီကိုထူးကအခုအဲ့ဒါကြီးကမဟုတ်မှမဟုတ်တာအခုအဲ့ဒါပြင်လိုက်ပေါ့အာအေးအေးဒါမျိုးပေါ့ဆိုတော့ကျွန်တော်တို့ရဲ့ဆက်ဆံရေးဟာညီကိုလိုဆက်ဆံရေးမျိုးရှိတယ်အဲတချို့အသက်ကြီးတဲ့ဆရာဝန်အကြီးတွေဆိုတော့တို့သားဖားလို့ဆက်ဆံရှိမှာပေါ့ညကျွန်တော်ကတော့ညီကိုလိုဆက်ဆံရေးတော့ပါမယ်ကျွန်တော်အသက်ကတို့နဲ့တစ်နှစ်လောက်ပဲပါတယ်ဟုတ်တယ်အခုဒီလိုတော့ဘောကျွန်တော်တို့ဘာနဲ့ဘာနဲ့ဒူဒူမနေနဲ့ကျမရေးအတိုင်းဝိုင်းကကျွန်တော်တို့မှဟိုအစင်လာတစ်ခုရှိရလဲကိုကျွန်တော်တို့ဟိုခေကောင်းတဲ့ဟာတက်မှာအဲကျမရေးအတိုင်းဝိုင်းအချင်းချင်းကမတဲ့မယ်ဒါပေမဲ့အပြင်ကလူလာမပြောနဲ့အဲ့ဒါဆိုဒီကအတိုင်းဝိုင်းကအကုန်စီးလုံးသွားစီးလုံးသွားဟိုဒါတည်ပြီးသားပဲတည်ပြီးလူကတော့တည်ပြီးသားပဲချင်းချင်းသာပိုက်ပိုက်ဒါပေမဲ့ကျမရေးတော့ကကိုတော့ဟိုကိုတော့ကိုတော့တည်မလားဟိုလိုမျိုးလုံးမယ်ဆိုရင်အကုန်လုံးကကြီးပြီးသားပဲအခုတော်နိုင်ရေးဆိုကျွန်တော်တို့ပို့တည်တာလေကျွန်တော်တို့အချင်းချင်းတင်တာ fight fight နေမယ်တင်မလားဘာဖြစ်တယ်ညာဖြစ်တယ် fight fight နေမယ်ဒါပေမဲ့အပြင်းအလူကမင်းတို့ဘာဖြစ်တယ်ညာဖြစ်တယ်လို့လာပြောနေကျွန်တော်တို့မရတော့ဟုတ်စီးလို့ပါပြီဟုတ်စီးလို့ပါပြီနောက်ပြီးတော့ပုံမလင်းပြောရင်ကရင်ကြီးချမ်းမကြီးအရွေးရလဲဟိုကျွန်တော်တို့ဟိုပုံမလင်းလင်းပဲပုံစားပဲပေါ့နော်ဟိုတခြားဟိုဒီ corner ရဲ့မှာတခြားပြည်နယ်တွေထက်တခြားဝါရီထက်ကျွန်တော်တို့ကဟိုရအောင်တွန်းနေပေါ့နော်ဘာဖြစ်လို့လဲဆိုတော့ဟိုရှင်ပြိုင်ပြီးတွန်းတာမျိုးမဟုတ်ပဲねတကယ်တော်လည်းရဲ့အရွေးဖြစ်လာအောင်ကျွန်တော်တို့ကတွန်းတဲ့ပုံစံမျိုးပဲကျွန်တော်တို့ရှိရွယ်တာပေါ့နော်အဲ့တော့ကျွန်တော်ကျမ်းမာရေးအင်အားစုတွေဘယ်လိုဖြစ်ရမလဲဥမာကရင်နီဆရာဝန်အစည်းအုံဖြစ်လာရမယ်ကရင်နီတူနာပြုအစည်းအုံဖြစ်လာရမယ်အဲကရင်နီစစ်ကြောင်းတွေအဲကျန်တဲ့အရာတွေဖြစ်လာရမယ်ဆိုတာမျိုးဘသူနာပြုတက္ကသိုလ်တွေဖြစ်လာရမယ်ဆိုတာမျိုးတွေကျွန်တော်တို့အများကြီးတွန်းတာပေါ့နော်အဲ့ဒါတွေကအကိုကျွန်တော်တို့ကအချင်းချင်းသာမတည့်မတည့်မယ်အကိုရဲ့တကယ်လို့အကုန်လုံးဓာတ်တစ်ခုလုတ်ပြီဆိုတာねကျွန်တော်တို့ကအကုန်ဝိုင်းလုတ်ကြတာပဲအဲ့လိုမျိုးဆိုတော့လေဟိုကျွန်တော်တို့ဟိုအကုန်လုံးကကရင်နီတခုတည်းကို focus ထားပြီးတော့ပြောရမယ်ဆိုရင်အကုန်လုံးကကျွန်တော်တို့ဟိုစီးစီးလုံးလုံးနဲ့တော့ရွေးနေတယ်ရံဖြစ်တဲ့ခါနေတော့ရှိတယ်ဆို30တိုင်းပေါ့နော်ရံဖြစ်တဲ့ခါတော့ရှိတယ်ရံဖြစ်တယ်ဆိုတာကလေအခုချိန်မှာဟိုအရွေးဖြစ်ဖို့ပဲရံဖြစ်တာပေါ့နော်ဘာဖြစ်လို့ဆိုတော့ကိုရဲတော့ဘာဖြစ်လဲရံဖြစ်တယ်ဆိုကျွန်တော်တို့ဆိုပြောတာပဲအဲကျွန်တော်တို့တခါတည်းကျကျွန်တော်တို့တလွဲရေလုံးပြီဆိုရင်လေကိုရဲဆိုတာဒီလေးမင်းတို့ဟိုကတော့မားနေပြီဒီကတော့မလုတ်တင်ဘူးဒီလိုမျိုးလမ်းကြောင်းပြန်တက်ရဆိုတာမျိုးဖြစ်လို့တာပဲပေါ့နော်အဲ့တော့ဟိုကျွန်တော်တို့အကုန်လုံးကဟိုကောင်းကောင်းမွန်မွန်အဲဒီဟိုစနစ်ကြကြတော့ရွေးနေတယ်ပေါ့နော်ဟိုခုံးစံတိုင်းပဲကိုဘယ်နေရာမှာဆိုကျွန်တော်တို့မှမဟုတ်ဘူးအမေရိကန်မှာဖြစ်ဖြစ်အင်္ဂလန်မှာဖြစ်ဖြစ်အကုန်လုံးကတော့ဟိုကြီးကြတာပဲပေါ့နော်ဟိုအကုန်လုံးကဖိုက်ကြတာပဲဆိုတော့ကောင်းတဲ့အရွေးတစ်ခုဖြစ်လာဖို့ပဲပေါ့နော်ကျွန်တော်တို့ကတော့အဲ့လိုပဲခိုင်တယ်ကျွန်တော်တို့ရန်ဖြစ်ကြပြီဆိုရင်ကျွန်တော်တို့ကနံပါတ်1ဘာဖြစ်လာမလဲဆိုတော့ဟုတ်တယ်ရန်ဖြစ်တယ်ဆိုတော့ကောင်းတယ်ဘာဖြစ်လို့အရွေးဖြစ်လာမှာလို့အဲ့လိုပဲခံယူရတယ်အလုံးလုံးရင်တော့ညီမာပဲအဲ့ဒီညီတာကိုပြန်ဖြည့်ရှင်းလိုက်နိုင်တယ်ဆိုရင်ပဲပြီးသွားတာပဲလေနော်ဆိုတော့ဒီစိတ်ပါပဲပေါ့ကျွန်တော်တို့ဘလောက်ပဲစိတ်ကြစရာတွေငင်းခုန်စရာတွေဘလောက်ပဲရှိကျွန်တော်ငင်းခုန်လုပ်စရာရှိတာလုံးငင်းခုန်စရာရှိတာလုံးဟိုအိတ်ဆိုင်လုံးမရှိရင်လည်းရအောင်လုံးအဲ့ပုံစံမျိုးနဲ့ကျွန်တော်တို့ရှိနေတော့ကရင်ပြည်နယ်ရဲ့ဒီကျမ်းမာရေးအခြေအနေကတော့အများကြီးကောင်းမွန်နေတယ်ရှေ့ဆက်ပြီးတော့လည်းကောင်းတာတွေအများကြီးရှိလိမ့်မယ်လို့လည်းဆက်ဖြစ်လာမယ်လို့လည်းကျွန်တော်တို့လည်းယူကြည်ပါတယ်ဟုတ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ဆိုတော့ကျေးဇူးပါအဲ့ဒါဆိုဒီတစ်ခါကျတော့လေကျွန်တော်တို့နည်းနည်းမဆုံးအပိုင်းလေးမရောက်ခင်ပေါ့နော်ဒီမေးချင်တာဟို Tracy နဲ့ Godhu နဲ့ဟို
စာချက်ကြတဲ့အကြောင်းလေးပြောပါအောင်နော်စာမချက်ချင်လို့တော့လည်းထွက်လာပါတယ်ဆိုမှစာပြန်ချက်နေရတဲ့အကြောင်းလေးရဲ့ electricity ကိုရဖို့ကိုရဖို့စာထားပါတော့နော်ဘတ်တူးအောင်သွားဖို့ပြင်ဆင်လာလေးတွေအဲ့ဒါလေးနည်းနည်းတော့ပြောပြပါအောင်ဘယ်လိုမျိုးလေး tracy ကိုအရင်ပြောခိုင်းကို tracy tracy ကကျွန်တော်တို့ hyper အဲကျွန်တော်က hyper ပေါ့ဟုတ်ညီမကအဲ့လိုဒီစေချောင်းတက်တာကအဲလူနာရေးရန်ကူပေးချင်တယ်ဆရာဝင်းချင်မဆိုတဲ့ပုံစံမျိုးနဲ့ညီမတက်ခဲ့တာမဟုတ်ဘူးပေါ့နော်အဲဒါပေမဲ့အဲ့လိုအဲဒီပြန်တက်တဲ့ဆိုတဲ့အချိန်မှာတက်တဲ့မိထီကစေချောက်တက်တဲ့အချိန်မှာတက်တဲ့မိထီကပေပေတေတေပဲအဲဟိုအောင်သွားတယ်ပေါ့နော်ဒီလိုလေးပဲရှိတာအဲပတ်ဝန်းရောက်တော့အဲကိုကအတန်းကြီးလာတယ်အတန်းကြီးလာပြီးတော့အဲပတ်ဝန်းပြင်အာနာသိမ့်မြေဘိုင်းလည်းမတွေးခင်ပေါ့နော်ပတ်ဝန်းပြင်ပတ်တူးလာပဲပတ်တူးပြင်ဟောက်ဆက်ချင်းဟောက်ဆက်ချင်းပြီးဘွဲရတဲ့အချိန်ကြာလို့ရှိရင်တော့ငါတို့ဒီတစ်ခုခုဆိုလို့ရှိရင်တီတူနာတွေငါတို့အဲကိုချေကိုလည်းလုံနိုင်ရမယ်ပေါ့နော်အဲ့လိုစိတ်မျိုးဝင်နေပေါ့အဲ့တော့ပတ်ဝန်းလောက်ရောက်မှညီမဆာဆာလို့တာဆိုတော့ပတ်တူးတက်မယ်ဆိုတော့အဲညီမတို့ဒီအဲဒီ UM1 IUC ပေါ့နော်ဆေးတက်ကြွတဲ့ယာယီတောင်းကောင်းစီပေါ့နော်ဆိုတော့ဒီကနေပြီးတော့ညီမတို့ပြန်ဖွင့်ပေးတယ်အဲ့ဒါကြီးရဲ့မရှိမနှောင်းမှာညီမတို့ဒီဒီဘက်ကပေါ့နော်ဒီဒီတော်လည်းအင်အားစုဘက်ကဒီတောင်းကောင်းစီနဲ့ IUC ကိုပြန်ပြီးတော့ဖွင့်လာတယ်မရှိမနှောင်းအချိန်မှာညီမရဲ့ best friend တွေအကုန်လုံးကဒီစက္ကစရဲ့ဒီခွေးရပြန်ဖွင့်တဲ့အကြောင်းကိုပြန်တက်ကြရေပေါ့နော်ညီမသူတို့ဆိုရှင်စကားဆလို့ညီမမပြောချင်ခွေးလိုပဲပြောချင်တာဟုတ်ဆိုတော့ခွေးရပြန်ဖွင့်တဲ့အကြောင်းမှာတက်ကြရေပေါ့နော်သူကစီးချောင်းတက်တာမဟုတ်ဘူးခွေးချောင်းတက်တာအိုးဟုတ်ပါတယ်ဟုတ်ပါတယ်နော်တော့ခွေးချောင်းဒီလိုခွေးချောင်းအိုးတက်ကြရေတက်တဲ့နေရာမှာညီမနဲ့လုံးဝအဲ second enemy တွေကတူတူပေါင်းလာတဲ့အခွက်ညာစုပါသွားတယ်သူတို့နဲ့ဆိုရင်အဲဘွဲရပြီးရင်ဘလိုဘလိုလုပ်မယ်အစိုးဆိုဘာဒီ convocation တင်တော်မှာကအစဘလိုတွေလုပ်မယ်အဲ့လိုမျိုးတထောက်လျှောက်ဟိုတူတူလုပ်ခဲ့တဲ့အဲစိတ်ကူးရင်ငယ်ချာပါဘောနော်ဒီစိတ်ကူးရင်ငယ်ချာတဲ့ကောင်လေးအဲကဘော်ဒါတွေကပျက်ပြန်တက်တယ်ပျက်ပြန်တက်တာကဘုမအဲ့လိုပေါ့နော် first batch မှာနေတော့တက်တာတိုးတော့အဲ့ first batch မဖွင့်ခင်မှာသူတို့ကညီမဘလိုပြောလဲဆိုတော့အဲ safe ဖြစ်အောင်လေနေကောင်းအောင်လေပြန်လာလို့ရှိရင်ကဲမယ်ညီမတို့ကခရီးရန်ထွက်တဲ့အုပ်စုဆိုတော့အဲဒါရင်အဲ trip တွေ beach သွားမယ် hiking တက်မယ်ပေါ့နော်ညီမတို့က hiking အရင်တက်တယ် beach အရင်သွားတယ်ဆိုတော့အဲ safe ဖြစ်အောင်နေကောင်းနေကျန်းမာအောင်နေပေါ့ဒီစကားတွေတော့ရှောက်ပြောခဲ့တယ်ပြီးရင်အားလုံးပြီးသွားလို့ရှိရင်ဘယ်လိုယူမယ်အဲခီးရသွားမယ်ကဲမယ်တောင်းချမ်းမယ်ဒါကြီးပြောခဲ့နေရင်ဒါကနေပြီးတော့ခွေးချောင်းကပြန်ဖွင့်တယ်ပထမဆုံး batch ကိုပြန်ဝင်တက်တယ်ညီမတို့ရင်ချင်းဆိုတော့အဲအဲ့မှာညီမကတော်တော်လေးအဲပြောရရင်တော်တော်လေးမပြတ်ပါပါဘူးကိုမပြတ်သားရည်ပါတယ်ဆိုတော့အဲ့ဒါကိုနည်းနည်းလေးအဲမတင်မကြပါတော့အဲ့အချိန်ကြီးအောင်ပါဒါပေမဲ့နောက်ကိုညီမဒီမှာဆိုရင်စာကြဲရဆိုအခက်ခဲရအများကြီးရှိတယ်ဆမ်မွန်နီပြီဆိုလို့ရှိရင်ဒီဂျူတီဆင်းရတာတွေတပိုင်းပေါ့နော်ဂျူတီဆင်းတာတွေကလည်းညီမတို့စီမှာပတ်တူးများတယ်ဆိုတော့ဒီပတ်တူးတွေဆိုတော့ခုလိုပဲသူတို့ကလည်းစာကြဲဖို့လိုပဲလူတွေကြီးပဲပေါ့နော်ဆိုတော့အဲကိုကဆမ်မွန်ဖြစ်မှာမလို့ဆိုပြီးတော့အဲဂျူတီအော့ဖ်ယူလို့မရဘူးပြဿနာလားဘာလို့လဲဆိုတော့အဲကိုစိတ်တက်ကလူအများစုရှိရအောင်ညီမတို့ညီမစီကိုကြားလို့လေဆိုတော့အဲ့တော့ဂျူဒီဆင်းနဲ့ဂျူဒီအော့ဖ်တဲ့နေ့မှာစကြက်ရမယ်ဒါဒီဟိုပဲပေါ့နော်ပြီးတော့တချို့အားတွေမှာဆိုလို့ရှိရင်အင်တာနက်လိုပဲအင်တာနက်က line ပြက်လိုက်လာလိုက်ဆိုလို့ရှိရင်ဗီဒီယိုကလစ်တွေဆိုလည်းတော့ကြည့်လို့မရအောင်အဲ့တော့ဘာပြန်လုပ်ရလဲပေါ့တချို့အားတွေမှာ download ရတဲ့အချိန်တွေမျိုးရှိရင် down နဲ့ပြီးရင် topic တင်မှတ်တယ် topic တင်မှတ်ပြီးတော့ကိုစီမှာရှိနေတဲ့အကိုတွေပေါ့နော်ဒီ senior တွေပေါ့အဲ edison နဲ့ pediatric ဆိုလို့ရှိရင်ဒါအကိုတယောက်ကသင်ပေးတယ် surgery ဆိုလို့ရှိရင်လည်းနောက်ထပ် surgeon အကိုတယောက်ကသင်ပေးတယ်ပေါ့နော်အဲသူတို့အဲခွေးကြောင်းမှာတင်နေတဲ့လောက်တည်တင်နေတဲ့ဟာတွေထက်ဆိုင်ရင်တော့ညီမတို့စီကအကိုတွေကစေတနာအများကြီးပူမှန်တယ်အကိုရဲ့ဆိုတော့သူတို့ထိခြားပြန်ပြီးတော့တင်ပေးတယ်အဲဒီကလေးတွေတော့ဒါလေးတော့တက်သွားပါစေတော့ဒါလေးတော့တိပြီးမှဖြေပါစေတော့ဒီကလေးတွေဒီကောင်းနေဆောင်းမွေးတော့အောင်သွားပါစေတော့ဆိုတော့အဲစေတိုင်းချတင်ပေးတယ်ကိုရီးယားလည်းသူတို့တင်ပေးတာတွေရဲ့အဲဆောင်းမွေးနေ့မှကြက်တယ်ဆိုရင်တော့အနည်းဆုံးတော့သိရမလားဒီအဲခွေးကြောင်းကကောင်းနေအောက်ကိုငါတို့ရောက်เสียအကြောင်းလည်းဘာမှမရှိဘူးပေါ့နော်အဲသူတို့တွေပဲလုံနိုင်တာမဟုတ်ဘူးငါတို့လည်းလုံနိုင်တယ်အဲ့အတွက်ကြောင့်မလို့အဲချက်မဲ့လုတ်တယ်ပေါ့တချို့ရက်တွေတော့အရင်ပင်ပန်းတာမျိုးတွေရှိရယ် final နာနီးတော့ဆိုရင်မမေရေငါတို့ final ဆို3ခါလောက်အဲ2ခါပေါ့2ခါလောက်ပြောင်းလိုက်ရတယ်အဲပထမတစ်ခါ final ကိုအဲညီမတို့ batch ကိုစစ်မယ်ဆိုပြီးတော့လုတ်တယ်ပေါ့နော်အဲလုတ်တဲ့အချိန်မှာအဲတခြားအဲ security concern တစ်ခုနဲ့အဲ the batch လုံးအဲဆောင်းမွေးရက်လေးရွှေ့ရယ်အဲပြီးခါကျတော့တကယ်ပြန်စစ်မယ်ဆိုတဲ့အချိန်မှာညီမတို့ဘက်မှာလေရင်နဲ့တောက်လျှောက်ပုံကျဲတယ်။ဆိုတော့လေရင်နဲ့လေရင်တောက်လျှောက်ကျဲချနေတဲ့အချိန်ဆိုတော့အဲ့ဒီနေရာကိုမဖြတ်ရင်ညီမတို့လိုင်းရတဲ့နေရာကိုဆက်မတော့ဖြေလို့မရဘူး။ဆိုတော့ဆက်မွေးကလိုင်းနဲ့ဖြေရတာပေါ့နော်။ဆိုတော့အဲ့ဒီမှာထပ်ပြီးတော့
เสียอะไรเสียมาอยู่ตอนเป็น request เราอย่างเลยถ้าคุณยังอยู่เราไม่เข้าไปโอเคดีกว่ามาดีกว่าเอ็มบีเป็นเช่นนี้อะไรที่ตัวพี่นี่ก็เดี๋ยวมาดูเราสมัยยังเรียนช่วยไปไหนมาแล้วเนาะโอเคแล้วไอ้ใช่ไหมဒီဘက်မှာညီမတို့ဖြေရတဲ့အဲဒီညီမတို့ passion တူတူဖြေတဲ့အခွဲက၄ယောက်ပေါ့နော်ဆိုတော့၄အဲညီမတို့အရန်ဖြေချင်တယ်ဘာဖြစ်လို့လဲဆိုတော့မြန်မြန်ပြီးချင်နေပြီပေါ့နော်အဲ့ဒီမှာဒီစာရီကိုပဲအဲကြက်လိုက်ရွှေ့လိုက်ဖြစ်နေမဲ့အစားမြန်မြန်ပြီးလိုက်ချင်တယ်ဒါပေမဲ့အဲတကယ် security အခြေအနေရကအဆင်မပြေဘူးပေါ့နော်သွားရွှေ့တယ်အဲပြောတယ်အဲ့တော့အဲ့ဒီဂျားတွေကကာလာတွေဆိုလို့ရှိရင်လည်းကိုစာချက်ရတာကစိတ်ထဲမှာစာချက်ရမှာလား duty ဆင်ရမှာလားဒါမှမဟုတ်ဒီလေချောင်းကလာနေတဲ့ energy ကိုကြောက်ရမှာလားပေါ့နော်မကွဲဘူးဗျာအဲတချို့တွေဆိုလို့ရှိရင်ကိုရီးယားတော့ final ဆိုတော့ final မဟုတ်တဲ့တခြား batch တွေက duty ပြန်ဆင်းနေရ final နားနီးတဲ့အဲအပတ်တွေတော့ညီမတို့ leave view ရပေါ့နော်စေရုံကနေအဲ duty ကနေ leave view ပဲဒါပေမဲ့တကယ်လေးလာတယ်လေးရင်လာလို့လူနာတွေရွှေ့ကြပြီဆိုလို့ရှိရင် leave view ရဲ့ကောင်းလဲထားရွှေ့ရတာပဲဆိုတော့အဲမိဘသား leave view လို့စာချက်လဲအဲလူနာသွားရွှေ့ဘုံကိုကျင်းနေရွှေ့ဆိုတော့ဒါတွေကလုံးရတာပဲပေါ့နော်ပြီးတော့အဲ့လိုပေါ့ဟိုစာကြက်တယ်ဆိုလို့ရှိရင်ဒါကတော့ဒီမီပြင်းအခြေအနေပေါ့စာကြက်တယ်ဆိုလို့ရှိရင်လည်းညီမတို့ team ကအဲလူတွေရောညီမတို့ရောဆိုလို့ရှိရင်အဲ private space မရဘူးပေါ့နော်ဆိုတော့စာကြက်ရတာအခက်ကြီးလည်းအများကြီးရှိတယ်ဒီစာရဖို့အဲစာကြက်ဖို့အတွက်ပစ္စည်းရဖို့ပေါ့နော်ဒီ resource ရဖို့အတွက်ဆိုလို့ရှိရင်လည်း internet အခက်အခဲပြီးတော့စာအုပ်ဆိုလို့ရှိရင်ညီမတို့မှားတာအဲတယ်ဖို့လည်းမလိုဘူးပေါ့နော်ဆိုတော့ဒီရတဲ့နေရာလေးမှာရသူသွားထောင်ကြက်အဲစာကြက်လိုက်အဲစိတ်ညစ်လာလိုက်စိတ်ညစ်လာလို့ရှင်လဲအဲငါတို့ထိုင်လိုက်အချင်းတွေထားနာထောင်လိုက်အဲ့လိုနေပဲဟိုရုံးတော့ရုံးကြရတာပေါ့နော်ဒါပေမဲ့အဲဘာလို့ဒီဟာကိုအောင်ဖြေလဲဆိုတော့အဲဒီကိုပြီးတော့ဒါပြီးတော့ရဆိုလို့ရှင်ကိုရဲ့ personality အရာလဲဒါပေါ့သွားတယ်ပေါ့နော်ဟိုဒီကျောင်းသားဘွားကနေခဏလွတ်သွားတယ်ဆိုရယ် feeling ဆိုလို့ရှင်တာလဲပါတယ်အဲနောက်တစ်ချမ်းအကြတော့ဒီကိုလိုမျိုးပဲကိုလိုလူတွေအများကြီးရှိတယ်ပေါ့ဟိုပြောချင်တာအဲညီမတို့ batch ထက်တနည်းငယ်တဲ့လူတွေနှစ်နှစ်ငယ်တဲ့လူတွေညီမတို့အဲဥမာပေါ့နော် your one ပေါ့ your one ဆိုလို့ရှင်လဲ your one IUC မှာတက်နေတဲ့ငယ်လေးတွေရှိတယ်ငယ်လေးအဲ junior လေးတွေဆိုလို့ရှင်လဲအော် at least အဲသူတို့တော့လုံနိုင်တာပဲဒါပြီးသွားလို့ရှင်ငါတို့လည်းဒီလိုအဲအဲ့လို feeling လေးလိုချင်လာမယ်ပေါ့ကိုရဲ့ဒီလားညီမတေချာ express မလုပ်တတ်ဘူးအဲ့စကားလုံးကိုလေအာဒီ IP ပြီးသွားတဲ့အချိန်မှာပျော်ရရဆိုတဲ့ feeling လေးကိုအဲသူတို့လည်းရလာမယ်ပေါ့နော်ဆိုတော့အဲပြီးတော့ဒီကာလဒီအခက်ခဲချားမှာတော့ငါတို့လုံနိုင်နေဆိုတော့အဲမိုင်းစုံလေးတစ်ခုလိုချင်လာလဲပါတယ်အဲ့တော့အခက်ခဲပေါင်းစုံကတော့တကယ်ပေါင်းစုံမယ်စာမကျက်ချင်တော့လို့ငိုချင်လာတဲ့အချိန်လေးလည်းရှိတယ်အဲ့တော့အဲဆောင်ဝတ်ဖြစ်နေနဲ့အဲ final လို့မဟုတ်ဘူးအဲ့ဒါဟို MET ပေါ့နော်ညီမတို့ရဲ့ competition test ပဲ competition test တွေဖြစ်နေနဲ့လက်နက်ကြီးကြားလို့ထပ်ပြီးရတာမျိုးတွေလည်းရှိတယ်ပေါ့နော်အဲ့တော့အဲဒုက္ခကတော့ပေါင်းစုံမယ်ဒါပေမဲ့အဲပြီးသွားတယ်ဆိုတော့အဲဒီကာလအဓိကလားအတော့ပေါ့နော်ဟိုအဲဒီယာယီကိုကိုကိုလည်းနည်းနည်းလေးပျော်တယ်ပေါ့နော်ပျော်တဲ့အပိုင်းလေးရှိတယ်အဲပြီးတော့အများကြီးလည်းပိုလောက်လာနိုင်မလို့ထင်တယ်ပေါ့ဒီဟာကြီးကိုနောက်ဆက်တင်းပြီးတော့ဆက်ဆက်ချက်နေရတာမျိုးတွေမဟုတ်တော့ဘဲနဲ့ဒီမြေပြင်လုပ်တည်တဲ့အများကြီးပိုအားစိတ်လာနိုင်နေပေါ့နော်ဆက်ချက်ရတာတော့အဲ့လောက်ပါပဲဟုတ်ပါဘူးဆိုတော့တကယ်ကိုလေဟိုဒီနေ့ကလည်းအခု posting ထားသေးတော့အဲအဲ့တော့ဆိုလည်းအဲ့လိုပေါ့ comment တွေ share တာဖတ်ကြည့်လို့ဟိုတကယ်လေးလေဟိုမြောက်ပြောတော့ပို့ပေါ့နော်တကယ်ကို inspire ဖြစ်စေပါတယ်နော်ဆိုတော့ဟိုညီမလေးကပြောတာလေအဲ့သဘောပဲထင်ပါတယ်နော်ကိုကပို့လေအဲ့အခက်ခဲကြားတဲ့ကနေအဲဒါမျိုးရအောင်လုပ်တယ်အခက်အခဲကြားရင်းနဲ့ရှင်းတယ်ဆိုတော့ဒါမျိုးကိုပြောတာပေါ့နော်တချို့တွေပြောကြတယ်အခက်အခဲကြားရင်းနဲ့ဘယ်လိုရုံးဆိုတာသူတို့ကဘယ်လိုပြောလဲပေးပင်းညွန်တဲ့နေရာမြင်းကြီးနဲ့ဆင်မတော်မနဲ့ထိုးလေးပိုက်ပြီးတော့တက်သွားပြီးနောက်လဲပြောင်းစီးရအောင်အခက်အခဲကြားရရုံးကန်တယ်အခက်အခဲကြားရရှင်းတယ်အောင်လေလို့ပြောနေကြတယ်နော်ဆိုတော့ကျွန်တော်တို့ကြတော့အဲစီးပွားရေးလောကတဲ့တွေနဲ့အစိတ်အဆက်ဆက်ရှိရသူတို့ post တွေမြင်နေရတာပေါ့သူတို့ပြောနေကြတဲ့အခက်အခဲကြားရရှင်းတယ်ဆိုတော့အဲ့လိုရှင်းတယ်ပေါ့နော်ဘယ်တကယ်လဲရှင်းတယ်မှာအခု Tracy တို့ကို2တို့ပြောကြတဲ့ပုံစံမျိုးပေါ့နော်ဆိုတော့ကို2နည်းနည်းတော့ပြောပါအောင်Crazy way inspire you ပါမှာပဲအဲကျွန်တော်တို့ကတကားကြိုခံရေ Crazy နဲ့ကျွန်တော်တို့ကဟိုကျွန်တော်တို့ခင်လာတာ10ဆုနှစ်တခုရှိပြီပေါ့နော်10ဆုနှစ်တခုရှိပြီကျွန်တော်တို့က let's graduate together ဆိုပြီးလုပ်တာ तू ကသစ္စာပေါက်ပြီးတော့ तू ဘွဲချိုอยู่ဘွဲ तू ပြည့်စုံလာကျွန်တော်မတင်တော့ဘူးအဲပုံမှန်ဆိုရင်တော့စေတစ်စင်းနဲ့တို့ကကျွန်တော်တို့ဟိုပုံမှန်ပတူးဒီနောက်ဆုံးနှစ်စေးကြောင်းနောက်ဆုံးနှစ်အောင်စင်းထွက်ကြပြီဆိုရင်ဒါတပတ်လောက်ပဲခြားကြတာပေါ့နော်အဲ့လို့ဆိုတော့တပတ်ဒီလိုမျိုးအပြောင်းလဲကာလာဒီလိုမျိုးဒါအာနာသိန်းတဲ့ကာလာတွေမှာတော့လုံးဝအကုန်ကြောင်းမြန်လန်သွားတာပဲပေါ့နော်အဲ့လို့ဆိုတော့ Trade Group ဒီစေတက်တို့တက်ကနေပြီးတော့တို့ဆာမှုပွဲတွေကြိုးစစ်တယ်အဲနောက်ပြီးတော့ကျွန်တော်တို့ကနည်းနည်းနောက်ကျတာပေါ့နော်ကျွန်တော်တို့နောက်ကျတော့ကျွန်တော်တို့ကတော့ဟို live
ကျွန်တော်လည်း live ပြီးတော့ join နေတာပေါ့နော် join နေတယ်ဒါပေမဲ့ကျွန်တော်တို့ကတော့နောက်နေ့ထဲလောက်မှာကျွန်တော်တို့ကဒီ final ပြီးနိုင်မယ်အနေထားရှိတာပေါ့နော်ဒါကလည်းဟိုတက္ကသိုလ်ကောင်စီတွေရဲ့အဲသူတို့ရဲ့မူဝါဒတွေသူတို့ရဲ့ဟိုအခြေအနေတွေတော့စိုင်တာပေါ့နော်အဲ့တော့ let's graduate together နေလို့ဆိုရနေနေပွဲမြတ်တွေခဏလာဆောက်အောင်ဆိုပြီးတော့ကျွန်တော်တို့ပြောတာပေါ့အဲ့တော့ကျွန်တော်တို့ကဘလောက်တောင်တိုက်ဆိုင်လဲဆိုတော့ကျွန်တော်တို့ကဆံမှုပဲကြလဲအတူတူအဲ့လိုမျိုးတွေတူတူဖြတ်တန်းခဲ့တာပေါ့နော်အဲ့လိုဆိုတော့အဲကျွန်တော်တို့နောက်နေ့ကျရင်တော့ကျွန်တော်တို့နည်းနည်းပြန်ကုန်းစားမယ်ပေါ့အဲအဲ့တော့ဟိုလေးလာတာကတော့ကျွန်တော်တို့ပထမဆုံးတော့အာနာသိမ့်မိကာလာမှာအကုန်လုံးပြတ်ထွက်သွားတာပဲကျွန်တော်တို့နှစ်ယောက်လုံးလေးပြတ်ထွက်သွားတယ်ဆိုတော့ပညာရေးနဲ့ပြတ်ထွက်သွားတာပေါ့ဒါပေမဲ့ကျွန်တော်တို့ကပညာရေးformal ပညာရေးနဲ့ပြတ်ထွက်သွားပြီပဲကျွန်တော်တို့ဒီဘက်မှာလေးလာသိမှုတွေကတော့ရှိနေတော့မှာပေါ့နော်ကျွန်တော်တို့ဆေးရုံမှာစီနီယာတွေကကျွန်တော်တို့ hands on training နဲ့ပေါ့နော်လက်တွေ့လက်ဆင့်ခံသင်ကြားတာမျိုးတွေလုပ်တယ်အဲခွဲရစိတ်ဓာတ်တွေခွဲစိတ်ဟိုခွဲခန်းတွေလည်းကျွန်တော်တို့ခေါ်တယ်အဲကျွန်တော်တို့ဆေးတွေထိုးခိုင်းတယ်ဒီအမျိုးတွေတော့ကျွန်တော်တို့က under supervision ပေါ့နော်သူတို့ရဲ့ကြီးကြပ်မှုအောက်မှာကျွန်တော်တို့တာခွင့်ကိုကျွန်တော်တို့ရတာပေါ့အဲ့ဒါကျွန်တော်တို့အတွက်အဲလုံးဝအမျက်ပဲပေါ့ကျွန်တော်တို့ပုံမှန်ဒီ theory နဲ့ပတ်သက်တဲ့စာတွေကိုမကျက်နိုင်သေးခင်မှာကျွန်တော်တို့ဒီလိုမျိုးလက်တွေ့ training ပေးနိုင်တာကျွန်တော်တို့အရန်ပြောတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့စာတွေမကျက်ချင်ဘူးကွာရှင်းရှင်းလေးပြောတာစာတွေအများကြီးကျွန်တော်တို့မကျက်ချင်ဘူးတဲ့ပေါ့တော့ဒါပေမဲ့ကျွန်တော်တို့ဒီလိုမျိုး training လို့သဘောမျိုးအရင်တော့ကဒီဒီဒုတိယနှစ်တတိယနှစ်တက်လာခဲ့တဲ့ဒီနောက်ဆုံးနှစ်အပိုင်း1ပေါ့နော်အပိုင်းကပေါ့အဲ့လိုမျိုးတက်လာခဲ့တဲ့အထွေးကြုံတွေမှာတင်လာခဲ့တဲ့စာတွေကိုဒီမှာပြန်ပြီးတော့ဟို apply လုပ်ဖို့အတွက်ဟိုသူတို့ဟိုလက်တွေ့တင်ကြရတယ်ပေါင်းတဲ့အခါမှာကျွန်တော်တို့ဟိုအဲ့ဒါတွေကအမျက်ပဲပေါ့နော်ကျွန်တော်တို့ဟိုတချို့ဟိုခွဲရစိတ်ဓာတ်မျိုးတွေအသေးစားခွဲစိတ်ဓာတ်မျိုးတွေခလေးမွေးဓာတ်မျိုးတွေအဲ့လိုမျိုးတွေကဟိုပုံမှန်ရန်ကုန်မှာရှိနေတဲ့မြို့ပြမှာရှိနေတဲ့စကားစောက်ကအကြောင်းသားတွေလွယ်လွယ်မရနိုင်တဲ့အရာတွေပဲကျွန်တော်တို့အဲ့ဒါကိုအမျက်လို့ခံရတယ်အဲ့လိုမျိုးဆိုတော့ဟိုကျွန်တော်တို့ဆိုအခုကျွန်တော်တို့ဟိအောင်မင်းခလေးသွားမွေးရဆိုကျွန်တော်တို့တော့ဟို NSPD ပေါ့နော်ရိုးရိုးမွေးတဲ့အဲဟာမျိုးကျွန်တော်တို့ခွဲစိတ်တာတော့ဒါနောက်တစ်ပိုင်းပေါ့နော်ရိုးရိုးမွေးတဲ့ဟာမျိုးကျွန်တော်တို့ကောင်းကောင်း manage လုပ်နိုင်နေတဲ့အနေအထားမှာရှိအဲ့လိုမျိုးဆိုတော့ဒါတွေကကျွန်တော်တို့အမျက်ပဲပေါ့နော်အရေးပေါ်ဆစ်ဆောင်တယောက်ခလေးမွေးခြင်းနဲ့ရိုးရိုးမွေးရမယ့်အတွက်အနေအထားမှာကျွန်တော်တို့ကောင်းကောင်း manage လုပ်နိုင်နေတဲ့အနေအထားမှာရှိတယ်ကျွန်တော်တို့က trace zero ပေါ့အဲ့လိုမျိုးဆိုတော့ဟိုသူတို့ရဲ့ under supervision ကြီးကြပ်မှုအောက်မှာကျွန်တော်တို့ရလာခဲ့တဲ့အမျက်တွေပေါ့နော် plus ဒါပေမဲ့ကျွန်တော်တို့ကအဲ့ဒါနဲ့ကျွန်တော်ရက်တက်လို့မရဘူးဆိုတော့ကျွန်တော်တို့ဟိုတိတယ်ပေါ့နော်တိတော့ဘာလုပ်ရမလဲဆိုတော့ကျွန်တော်တို့ဟိုငါတို့တော့ဟိုအာနာသိန်းတဲ့ကာလဟိုဒီလိုမျိုးခုခံတော်လန့်စစ်စင်နွေးနေတဲ့ကာလတွေမှာငါတို့ရက်တက်နေလို့မရဘူးပုံမှန်ဆိုရင်ငါတို့ဒါဖွဲရပြီလုပ်ငန်းခွင်နဲ့ဝင်နေပြီငါတို့ဒီတစ်ခုခုတော့လုံးနေပြီဆိုတဲ့အမျိုးရှိတယ်ပေါ့အဲ့လိုမျိုးဆိုတော့ဟိုကျွန်တော်တို့ဟိုပြေးကြတယ်ငါတို့အတန်းတက်မှရမယ်ငါတို့ဟိုကျောင်းတက်မှရမယ်ဆိုတဲ့အမျိုးရှိတယ်ကျောင်းတက်ဖို့အတွက်လည်းတို့ယာယီတက်ကတူကောင်းစီတွေဒီ MOH တွေ MOE တွေအဲစတဲ့ဒီ NUG ကချိတ်ဆက်တဲ့ပညာရေးကျန်းမာရေးဝန်ကြီးကချိတ်ဆက်ပြီးကျွန်တော်တို့အဲအရာတွေကိုအတန်းတွေကို join ပြတာပေါ့နော် join ပြတော့ဟိုတကြောင်နဲ့တကြောင်မတူတော့ဟိုဆာမိုးပဲပြီးရည်လည်းမတူကြဘူးပေါ့နော်အဲ့ဒီမှာလောလောဆယ်တော့ဟိုကျွန်တော်တို့တော့ကျွန်တော်တို့နှစ်ယောက်တည်းနေဒီစေတက်ကတူចောင်းသားចောင်းသူတွေရှိတာမဟုတ်ဘူးပေါ့နော်ဒီနေမြေထဲမှာចောင်းသားចောင်းသူတွေအများကြီးရှိသေးတယ်ကျွန်တော်တို့လိုပဲကျွန်တော်တို့ need to စူးစမ်းနေကြတယ်ကျွန်တော်တို့ need to အလုပ်တွေလုပ်နေကြတဲ့အခွင့်အရေးအများကြီးရှိသေးတယ်သူတို့ရဲ့အားအားတွေလည်းကျွန်တော်တို့ကအများကြီးအသိမှတ်ပြုရတယ်ပေါ့နော်အဲ့လိုဆိုတော့ကျွန်တော်တို့ကတော့ဟိုရှေ့ထွက်လို့ရတဲ့လူတွေပေါ့နော်ကျွန်တော်တို့ကမကြောက်တဲ့လူပိုင်းတွေပေါ့အဲ့လိုမျိုးဆိုတော့အဲကျွန်တော်တို့ကတော့ရှေ့ထွက်ပြီးတော့ဓာတ်တွေလုံးနေတယ်ငါတို့ကဓာတ်တွေလုံးနေတယ်ငါတို့ဓာတ်တွေ fight နေတယ်ဆိုတာမျိုးကျွန်တော်တို့ကပြနိုင်တဲ့လူတွေအဲဆိုတော့ကျွန်တော်တို့ရှေ့ထွက်ပြီးတော့ပဲကျွန်တော်တို့ဆက်မိုက်ကြတယ်ပေါ့နော်အဲ့လိုဆိုတော့ဟိုလောလောဆယ်ကျွန်တော်တို့တော့ဟိုစာရီကြက်နေကြတဲ့လူပဲပြောရမယ်ကျွန်တော်တို့လေးလာနေကြတယ်လေးလာတာကိုလည်းကျွန်တော်တို့ပြီးပဲတည်တက်လေးလာနေတော့မဟုတ်ဘူးပေါ့နော်ကျွန်တော်တို့ဟို supervise လုပ်ပေးနေတဲ့ senior တွေရှိတယ်အကူတွေအမားတွေအများကြီးကူညီနေကြတယ်အခုဟိုဆာမျိုးပဲဖြစ်ဖို့တွေအတွက်ကောဟိုကျောင်းဒီလက်ချာတွေကို join နိုင်ဖို့ internet access ရဖို့အတွက်တော့သူတို့အများကြီး support လုပ်နေကြတယ်ဘာဖြစ်လို့ဆိုတော့သူတို့ကိုယ်တိုင်လည်းကျွန်တော်တို့ support တယ်မင်းတို့ကငါတို့ lesson ကို train ပြီးတော့မှဒီဟာကိုငါတို့ပြန်ပြီးတော့သူတို့ရဲ့ workload တွေလည်းတက်တာမှာ哦အဲ့လိုမျိုးဆိုတော့ကျွန်တော်တို့ဟိုကျွန်တော်တို့ကိုလည်းအများကြီးသူတို့ပြောက်ဝေးနေတာပေါ့နော်ကျွန်တော်တို့ကလည်းရားတယ်ကျွန်တော်တို့ကျုံးမယ်ဘာဖြစ်လို့ဆိုတော့ဟိုအိမ်ကမိဘတွေရဲ့မျက်နှာတွေလည်းရှိသေးတယ်ငါတို့ရဲ့တကူရီ development တကူရီငါတို့ရဲ့တိုးတက်မှုတွေလည်းလိုသေးတယ်ဆိုကျွန်တော်တို့ကခံယူတာဖြစ်တဲ့အတွက်ပေးကြတယ်ကျွန်တော်ရက်မနေဘူးဒါပေမဲ့လင်းရောလက်နေကြီးရောဟိုလုံနေတာဗျာလုံနေတော့ဟိုဘယ်လိုပြောပြရမလဲဟိုပညာရေးပုံမှန်ဆိုရင်မြို့ပြမှာဆိုရင် AC လေးအေကုန်းကနေမှာကျွန်တော်တို့စာနှစ်ယောက်လုံးစာချက်နေရလိုရတဲ့အခြေအနေပဲပေါ့ဒါပေမဲ့လောလောဆယ် internet ရတဲ့နေရာကိုကျွန်တော်တို့ရအောင်သွားရတယ်လက်ချာတွေတောင်းရတယ်အဲကျွန်တော်တို့ဟိုဒီဟိုစာတွေကြရတယ်မှားမှန်တွေဖြေရတယ်ဒီစာမှုပွဲတွေဝင် join ရတယ်အဲ့လိုမျိုးတွေလုပ်နေကြတာပေါ့နော်အဲ့တော့လေးရင်လာပြစ်လို့ဟို
အတန်မတလာရတဲ့နေ့တွေရှိတယ်လို့လက်နေကြီးလာပြလို့ဝင်နေရတဲ့အတန်တိုင်နဲ့ဝင်လာရတဲ့အခြေအနေလည်းအများကြီးပေါ့နော်ဒါပေမဲ့တေးကြတာကျွန်တော်တို့မရမ်းမနေဘူးဆိုတာမျိုးသိစေချင်တယ်နားထောင်နေသူတွေရောနားထောင်နေတဲ့မှာဟိုတေးကြတာမျိုးပြမှာလည်းအဲကျွန်တော်တို့လို CDM ကျောင်းသားတွေရှိနေမယ်ကျွန်တော်တို့ကတော့အလုပ်တွေလုပ်နေလို့ motivate တဲ့အဲ motivation တွေရနေတာမျိုးရှိနေပေမဲ့မျိုးပြမှာဒီတိုင်းရက်နေတဲ့ကျောင်းသားတွေကိုလည်းကျွန်တော်သိစေချင်တာအဲကျွန်တော်တို့ဒီလိုမျိုးအသက်ပေးချတဲ့မှာတော့ကျွန်တော်တို့ရမ်းမနေဘူးဆိုတာတော့သိစေချင်တယ်ငါတို့အတူတူဆက်ယုံကြမယ်အဲကျောင်းပြန်တက်နေတဲ့ကောင်တွေကိုထားလိုက်တော့ဟိုဒီကောင်တွေကိုကောင်တွေကိုထည့်နေကြမလို့ရဒါပေမဲ့ငါတို့ဒီလိုမျိုးတော်နေရေးအတွက်ပံ့ပိုးနေကြတဲ့လူတွေအားလုံးနဲ့မှာငါတို့ဟိုတူတူရှိနေဆိုတာမျိုးကျွန်တော်ကသိစေချင်တယ်เออငါတို့တော့လက်နဲ့ကြီးလေးရှောင်ပြီးတော့စာချက်မယ်ကွာမင်းတို့လည်း AAC စာချက်ပြီးတော့ငါတို့တူတူဟိုဘွဲယူမယ်ဘွဲယူကြမယ်ဖြေးကြမယ်ဆိုတာမျိုးလှုပ်ချင်တယ်အဲအနည်းဆုံးတော့ကျွန်တော်တို့ online ပြီးတဲ့ခါကျရင်ဒီကောင်နေထားလိုက်တော့ဗျာအဲမင်းတို့ level နဲ့ငါတို့ level နဲ့ကတခြားစီပဲဆိုတာမျိုးပြောချင်တယ်ခွေးဘက်အကောင့်တွေကို Facebook ဆိုပဲခွေးကြောင်းအကောင့်တွေကိုကျွန်တော်တို့ကစကားထဲတောင်ထည့်မပြောချင်ဘူးဗျာရှင်းရှင်းလေးပြောရင်အဲ့လိုမျိုးဆိုတော့အဲ့ဒါအခုတော့ထည့်ပြောလိုက်တာအဲ့တော့လောလောဆယ်တော့ကျွန်တော်တို့ဒီလိုမျိုးပြကျင်နေတဲ့ဟာနံပါတ်1ပါတယ်နံပါတ်2ကျွန်တော်တို့ရဲ့တကူရေးဒီစေပညာရေးဆိုင်အရေးသွေးကိုကျွန်တော်တို့ညှင့်ရမယ်ဆိုတဲ့ဟာမျိုးအရေးသွေးပါတယ်နောက်ဒီဘက်မှာရှိနေတဲ့အကူအမတွေရဲ့ workload တွေကိုကျွန်တော်တို့ဝင်ထမ်းကျင်တာပါတယ်နံပါတ်4အနေနဲ့ကျွန်တော်တို့တော်လင်ရဲ့အရွယ်ကိုကျွန်တော်တို့အနေနဲ့ဒီ medical professional တွေအနေနဲ့ကျွန်တော်တို့ပိုကောင်းတဲ့ quality နဲ့တွန်းကျင်တာမျိုးပါတယ်ပေါ့နော်အဲ့ဒီဟာတွေကိုအများကြီးစဉ်းစားပြီးကျွန်တော်တို့ရောအလုပ်လုပ်နေတယ်အဲအလုပ်လုပ်နိုင်တဲ့အတူစာလဲကြက်နေတယ်ပေါ့နော်စာတော့မကြက်ချင်ဘူးဒါပေမဲ့ကျွန်တော်တို့ဟိုလှုပ်ရမယ်ဆိုတဲ့ဟာမျိုးခံယူချက်နဲ့ကိုကျွန်တော်တို့ကြိုးစားနေတာပေါ့အဲ့တော့ Tracy တော့ပြောတာအင်းအရင်စာနေအောင်ဂုံမစာနေအောင်ငါတို့နှစ်လပိုင်းလောက်ငါတို့စအောင်နောက်နေ့နောက်ပိုင်းလောက်ဒီစအောင်ဆိုပြီးတော့ပြောထားတယ်အဲ့တော့ဟိုကျွန်တော်တို့နောက်ဆုံး final scene ရဲ့ final exam ကြီးပြီးရင်တော့ကျွန်တော်တို့အဲထက်ကုန်စာတာမျိုးတွေ့ကြမယ်ပေါ့အဲ့ကကြိုက်ပို့စင်မေးအောင်တော့ share ရဲ့အကြိုက်အဲ့ကလိမ့်ကလုံရမယ်ဖတ်တတ်ရမယ်ဗျာဒါပဲဟုတ်တကယ်ဟိုဟိုစသိန်းနေအောင်ထားရနားထောင်နေတယ်နော်အဲဆိုတော့ဟုတ်ကဲ့တကယ်တော့လေအဲ့ကြောင့်နားထောင်နေတဲ့အကြောင်းသားတွေအဲခဲမှာအကြောင်းသားတွေညာပါနေလဲစိတ်တက်မကြနဲ့ဒါတွေကသူတို့မှန်တဲ့ဘက်ကိုလည်းရက်တည်တယ်ပြီးတော့ဒီလိုမျိုးနော်အသက်အန္တရာယ်တွေရောဒီစိတ်ပိုင်းဆိုင်ရာပြဿနာတွေရောဂျုံနေရတဲ့ကြားတွေရောဒီလိုမျိုးတွေလုပ်ရဆိုရင်ဘာလို့မြို့ပြလူတွေကမလုပ်နိုင်ရမှာလဲနော်ဒါကြောင့်ဒီခွေးเจ้าမှာတော့တမတ်တက်နေဒါပေမဲ့ခွေးပညာရေးကိုဆက်လုပ်နေလို့ရတယ်နော်ဆိုတော့ဒီ message တွေကိုဒီမှာခုရှိတဲ့လူငယ်နှစ်ယောက်ကသာသူတို့ကိုယ်တိုင်နော်ကျွန်တော်တို့ဒီပါဇက်ကပြောနေမှာကိုယ်တိုင်ကိုလုပ်ပြီးတော့မှာအဲလုပ်ထားကျွန်တော်တို့ပါဇက်ကအားပေးရမှာမဟုတ်ဘူးပေါ့နော်ကိုယ်တိုင်ကိုရှေ့ဆောင်လမ်းပြလုပ်သွားတာတကယ်ကိုဘယ်လိုပြောမလဲအားတက်စရာကောင်းပါတယ်နောက်တစ်ဖက်ကလည်းဟိုကံလေးနည်းနည်းဆိုးတယ်ပြောရမယ်နော်ဒီတက်တံပြီးချာမှာဆရာဝင်စိတ်ကဝင်လာပြီးတော့ပထမကိုဗစ်နဲ့တိုးတယ်နော်ပြီးတော့အာနာကျွန်တော်တို့ကတူတူပဲဆမ်မွေးပဲကြာလေဆရာဝင်ဖြစ်ဖို့ကကံပေါင်းတယ်လေမလားဆမ်မွေးကြာရင်တော့ကြာတဲ့ညမှာခီးသွားနေတဲ့နှစ်ကောင်ကြာတဲ့ညမှာတူတူခီးသွားနေကြတာအဲ့လိုရက်ဆက်တူတူထွက်တယ်ဗျာရက်ဆက်တူတူထွက်ဒီမှာဖုန်းထဲမှာကြည့်လိုက်နေအောင်လို့အဲ့လိုမျိုးဖြစ်တာမျိုးပေါ့ဒါပေမဲ့လည်းကျွန်တော်တို့ကတခုကောင်းတာဗျာကိုလည်းကြားတယ်ကိုတကယ်ချင်းလည်းကြားတယ်ဆိုတော့ AC ပဲလေဆက်မှာငါတို့ပြောတယ်ဗျာ motivator ဖြစ်ပြီးသားပဲโอเคပါအဲ့ဆိုကျွန်တော်တို့အစီအစဉ်ကတနာရီကျော်တော့ဖြစ်လာပြီဆိုတော့ကျွန်တော်တို့အဆုံးသတ်တရအောင်ပေါ့နော်အဲ့တော့အဆုံးသတ်ဖို့ကတော့ကျွန်တော်နောက်ဆုံးအနေနဲ့မေးချင်တာကတော့ဒီလက်ရှိမှာတယောက်ချင်းစီကနေလုပ်နေတာလေးတွေလုပ်ဖို့ရှိတဲ့ campaign လေးတွေနောက်ပြီးပြည်သူလူထုကိုပေါ့နော်ဒီတော်လိုင်းရေးမှာပါဝင်ဖို့တိုက်တွန်းတဲ့စကားလေးတွေအဲ့ဒါလေးတွေနဲ့ကျွန်တော်တို့အဆုံးသတ်လိုက်ရအောင်နော်ဆိုတော့အကြီးဆုံးကနေစမလားကောင်းနေကောင်းနေကိုနာအကြီးဆုံးကြီးမပြောလိုက်ရလို့ကိုရဲဆိုပြောပြပါဦးဟုတ်ကူဟာလောစင်မှာတော့ကျွန်တော်တို့အခုလောစင်ဖြစ်နေတဲ့အခြေအနေတွေကတော့ဒီမိုးရွာကြီးဖြစ်နေတဲ့အကြောင်းရင်းတွေရောပါတယ်ပြီးတော့ဒီကရနီကိုစစ်ကောက်စီနေတဲ့သူတို့အမှန်တမ်းပြောသူတို့ဟိုအမြန်ကတော့ကတော့ဘယ်လိုဆောက်ရှက်အများကြီးကွဲရတာဒီကရနီပဲဟုတ်တော့ကတော့ဆိုတာနားထောင်တဲ့လူတွေအတွက်အဲစကလုံးပါတော့မှဆိုလို့ပါဟိုသူတို့တကူကတော့တာမဟုတ်ပါဘူးဆိုတော့သူတို့တဲ့တလောက်ပို့ပူရလောက်ကဟိုဒီနေတဲ့ပုံစံဖြစ်နေရောအမှန်တမ်းပဲသူတို့စောက်ချက်အများကြီးကွဲအဲ့တော့ဒီတိတိလေးကိုသူတို့အရန်ပို့နေတဲ့ပြင်ဖြက်လေးပြက်ထဲတောင်ပို့ဆိုးနေတယ်ဒီမှာ ਨੇ အဲ့တော့ရှိမြအကုန်ဖြက်နေတော့ကျွန်တော်တို့တေယူပို့ဆောင်ရည်လမ်းကြောင်းတွေမှာကျွန်တော်တို့လိုရတာတွေအရင်ထက်အများကြီးပို့ခက်ခဲလာတဲ့အချိန်မျိုးတွေကျွန်တော်တို့အများကြီးရှိလာတယ်ဒါပေမဲ့
ကျွန်တော်တို့နီလန်ပေါင်းစုံနဲ့ရလိုက်နေနီလန်ပေါင်းစုံနဲ့ကျွန်တော်တို့ကြီးစူးစမ်းတယ်ချိတ်ဆက်တယ်ဒါမျိုးတွေလုပ်နေတယ်အဲကျွန်တော်တို့ဒီဓာတ်တွေအတွက်ကမ်ပိန်းကိစ္စတွေကျွန်တော်ထပ်ပြီးတော့လုပ်ဖို့တွေရှိတယ်အဓိကအခုဒီမှာတော်လိုင်းကြီးကမနေ့ပြောရရင်ဆိုတော့ကျွန်တော်ပြောလို့သူတို့ကတောက်လျှောက်ထိုးနေတဲ့အချိန်မှာဒီကရနီမာကတောက်လျှောက်တိုက်ပွဲဖြစ်မှာပဲတောက်လျှောက်တိုက်ပွဲဖြစ်တော့တောက်လျှောက်စီကူတာမူကလိုအပ်လာမှာပဲဒါကတော့မလွဲမသွေပဲအဲ့တော့ဒီစီကူတာမူလိုအပ်လာပြီဆိုရင်ကျွန်တော်တို့လည်းဒီစီကူတာမူအတွက်ကိုဖြည့်ဆည်းပေးနိုင်မဲ့စေဝါဟိုစေဝါကိုတည်ဖို့အတွက်ကျွန်တော်တို့ကြိုးစားပေးရမယ့်အပိုင်းမျိုးတွေနဲ့အဲ့စေဝါကိုဝယ်ဖို့အတွက်လိုအပ်မဲ့ပတ်စံဒီကိစ္စတွေကကျွန်တော်တို့ဟိုစီရီကိုတည်တဲ့ဖယ်ထားပြီးတော့ရီယူပြောရင်ကျွန်တော်နောက်ထပ်ဒီကမ်ပိန်းတွေနဲ့လှုပ်ဆောင်တာတွေကျွန်တော်တို့အများကြီးတော့ရှိနေပါသေးတယ်အဲဒါပေမဲ့ကျွန်တော်ကတော့အခုဟိုမနေ့ပြောရင်ဒီ Tracy တို့ကိုထူးထူးကသူကတော့စီးရုံစီးကောင်းတကယ်သူက management လုပ်နေတယ်လို့ဆိုတော့သူတို့ကမ်ပိန်းတွေကိုချိန်ဆက်လာတဲ့ကဆက်လွတ်လာတဲ့ခါမှာဒါကတော့ကျွန်တော်တို့လူပါဒါကျွန်တော်တို့တကယ်မှာမြန်မာလုပ်နေတဲ့လူပဲဆိုပြီးတော့ကျွန်တော်အနေနဲ့recommend ဆိုတဲ့ကလုံးကြတော့ကျွန်တော်အရန်ဟိုသူတို့ဆောက်အားလို့ဖြစ်မဲ့တယ်လေထောက်ခံတယ်ဆိုတဲ့ကလုံးလည်းမဟုတ်ဘူးပေါ့နော်တကယ်ကျွန်တော်လူတွေပါပဲကျွန်တော်ညီတွေပါကျွန်တော်ညီမလေးတွေပါပေါ့သိကြတော့မဟုတ်ဘူးကျွန်တော်သူတို့လောက်မနိုင်ပြောရင်ကိုကျွန်တော်မလုပ်နိုင်ဘူးအများကြီးမလုပ်နိုင်ဘူးဘာကျွန်တော်ကသူတို့ဟာဒါကျွန်တော်ညီလေးတွေကျွန်တော်တို့ပေးအဲအဲ့လိုပေါ့နော်မပေးဘူးလားမပေးရင်မပေးလည်းမရောက်ပေးအဲ့လိုမျိုးတွေအရန်ပြောတဲ့ဘိုင်လောက်ပဲလုပ်ပြီးတယ်အခုလောစင်မှာကျွန်တော်တို့ဒီဈေးဝါပိုင်းဆိုင်ရာတွေရဲ့ပြီးတော့ဒီလုံလောက်မှုအပိုင်းတွေကိစ္စတွေလုပ်ဖို့အတွက်ကတော့ကျွန်တော်အနေနဲ့အများကြီးကူညီပေးဖို့ရယ်ဒီလမ်းပေါင်းစုံတွေကူညီပေးဖို့အတွက်ကျွန်တော်အနေနဲ့အများကြီးကြိုးစားနေပါတယ်။ Channel ပိုင်းတော့ campaign လုပ်မဲ့ပိုင်းတော့ဒီဟာဒီ Tracy နဲ့ကိုထူးထူးရဲ့သူတို့ကတော့ပုံပြများလုပ်ပါတယ်။ကျွန်တော်အနေနဲ့ကတော့ဟိုကျမ့်မိုင်ဝန်ကြီးဌာနတော်၎င်းတခြားဒီနိုင်ငံတကာနဲ့တော်၎င်းစကားပြောတဲ့အခါမှာသူတို့ဒီမြေပြင်ရအဖွဲ့ဖြစ်ကြောင်းတကယ်မှန်ကန်ကြောင်းတကယ်လုံးမြင့်လူတွေကြောင်းဟိုပြောပြပေးုံလောက်ကလေးပဲကိုဖန်းပြုံလောက်ပဲဆင်လောက်ပါပဲဗျာကိုပြောဟုတ်ကဲ့နှိမ့်ချချက်တွေဟုတ်နော်နှိမ့်ချပဲနှိမ့်ချချက်တွေခက်တယ်နှိမ့်ချချက်တွေဟုတ်ရှောအကြံပြပါဦးဆရာကြီးဟုတ်ပါပြီအဲ့ဆို Tracy ပြောပါဦးညီမလေးပါလို့ဆီပေးပါလေအောင်မြင်တာလေးပြောလိုက်ပါဦးဟုတ်တဆက်ထဲပေါ့အဲဒီဘိုင်းတော့လုပ်တဲ့စီပေးပါကမ်ပိန်းလေးလည်းအောင်မြင်ပါတယ်လို့အရင်ပြောပါတယ်ကျေးဇူးတင်ပါတယ်လို့ကိုပေးရတဲ့အကုန်လုံးကိုလည်းအဲပြီးတော့ဒီနောက်ပိုင်းကတော့ဒီစီယုံစီခန့်နေရလိုအပ်ချက်အရာကတော့အဲဒီပြည်သူရှိရင်ရဲဘော်ရှိရင်စီခန့်စီယုံရှိနေရမယ်ပေါ့နော်ဘာဆိုတော့ဒီအတွက်ကတော့တောင်လျှောက်ကလူနေဦးမှာပဲဆိုတော့အခုညတောင်းဖို့တွေကလည်းရှေ့ဆက်ပြီးတော့လာစင်ဒီမှာအနေနဲ့အများပဲပွားပြီးတော့ချီနေပါမယ်လို့အဲ့ခါကျရင်လည်းမညိုမညင်နဲ့အဲဆက်ကူညီပေးကြဖို့ပေါ့နော်အဲ့ဒါလေးလည်း request လုပ်ချင်ပါသေးတယ်ခိုင်းအောင်မယ်ပေါ့နော်အခုတို့အဲအခုတို့ရဲ့အခုလက်စရာအိုးတော့ခုဌာနချုပ်ကြီးဒေါက်တာကူပြရှေ့ဟုတ်ကဲ့ဟုတ်တမမဟုတ်ဘူးပေါ့နော်ဒီအဲညီမတို့ဒီဟိုပြည်နယ်ရင်းကရေဖို့တွေတော့ပေါ့နော်ဆိုတော့ဒီဘော်ရီအတွက်ဒီတချို့ဆစ်ဆောင်အတွက်လိုရတာလေးဆစ်ဆောင်တော်တော်ညီမတို့တော့အဲညီမတို့ run ဖြစ်တာတော့နည်းနည်းဟိုဖြစ်တယ်ပေါ့နော်တခြား humanitarian aid ဘက်ကအဲအခွင့်အရေးတွေ run နိုင်ရတော့ပုံများပါတယ်ညီမတို့ကတော့ဒီဆေးအတွက်လေးတွေရဲ့တချို့တော့လိုအပ်တဲ့အဲတရင်လိုအပ်ချက်လေးတွေဖြစ်ဖို့ရဲ့အတွက်ဒီလာဆန်းလေးတွေမှာလာဆန်းဆိုလို့ရှိရင်ညီမတို့ဒီဆေးတက်ကူတစ်ကျောင်းသားသမဂ္ဂပေါ့နော်အဲ့ page ကနေပြီးတော့ဒီအဲရေဘော်ရီအတွက်အဲဒီ green နဲ့စကိုင်းမှာရှိတဲ့ရေဘော်ရီအတွက် campaign လုပ်ဖို့လေးအဲရှိပါရေပေါ့နော်ဆိုတော့အဲ့ဒါအတွက်လေးတွေလည်းဆက်လက်ပြီးတော့အဲကုညီပေးဖို့ဒါ request ချင်ပါတယ်အဲပြီးတော့နောက်တစ်ခုကတော့ဒါညီမတို့ဒီဘက်ကတော်လိုင်းအင်အားစုတွေလုပ်နေတဲ့ဟာလေးတခုကိုကြောညာဝင်ခိုင်းထားလို့ပေါ့နော်ဆိုတော့အဲ the voice of freedom ပေါ့နော်ဆိုတော့သူ့ရဲ့အဲသူ့ရဲ့ page လေးမှာလည်းသွားပြီးတော့ကြည့်ပေးကြပါ the voice of freedom ဆိုတဲ့ page လေးမှာအဲသူတို့ဒီအကြောင်းအရာလေးကိုဆက်ပြီးတော့ intro လုပ်နေပြီပေါ့နော်ဒီ Greenie က Greenie ပြည်နယ်ကအဆိုကောင်းတဲ့လူတွေကို Greeny Idol အနေနဲ့မွေးထုတ်မယ်အဲဒီအစီအစဉ်လေးဖြစ်တယ်ပေါ့နော်အဲ့ဒါလေးကိုလည်း page လေးကို like and follow လုပ်ပြီးတော့အဲ့အနောက်ကဆက်ပြီးတော့လုပ်မယ်အဲအဝါလေးတွေကိုအဲအပိပေးကြပါအောင်ပေါ့နော်ဝင်ရံပေးကြဖို့ request ချင်ပါတယ်ကိုထူးလေးပါအဲဘယ်မှာကြောက်မလဲအဲ့လိုဘောထားပို့ထားနာမူချုပ်ကြီးအခုတော့အဲ့တော့ဟိုနားထောင်နေကြတဲ့အဲကျွန်တော်တို့ဒီတော်လန်အဲညီကိုမောင်နှမအပေါင်းအားလုံးကိုအာကျွန်တော်တို့ကျေးဇူးအများကြီးတင်ပါတယ်အဲကျွန်တော်တို့အခုချိန်ထိကျွန်တော်တို့ဒီလိုညီကိုမောင်နှမတွေရက်တည်နေနိုင်တာ
ဒီလိုမျိုးအရွေးတွေကိုတွန်းနေနိုင်တာအကုန်လုံးရဲ့အားတွေပဲပေါ့နော်ဟိုဆရာဖြိုးတို့မကူတို့ဒီကကျန်တဲ့ထောက်ဖို့ပြည်သူအပေါင်းအကုန်လုံးအားတွေပဲပေါ့နော်အဲ့လောလောဆယ်တော့ခုနကကျွန်တော်ရှေ့မှာပြောခဲ့လို့ပဲဟိုကျွန်တော်တို့တော့ကမ်ပိန်းတွေလုပ်ဖို့ရှိနေတယ်အထူးထူးခြားခြားကတော့ကျွန်တော်တို့တေချာဟိုလက်နက်ကြီးတန်းလေးနဲ့ခံခဲ့ရပေါင်းညာတဲ့အဖွဲလေးတစ်ခုအနေနဲ့အဲຫນွေဦးချမ်းမအနေနဲ့ request လုပ်ရမယ်ဆိုရင်ကျွန်တော်တို့စေယုံဟိုပုံကျဲသွားကြတယ်လေကျွန်တော်တို့ဟို Facebook မှာကျွန်တော်တို့တချို့ story လေးရေးတင်တာမျိုးတွေရှိရပေါ့နော်အဲ့တော့တေချာတာကျွန်တော်တို့ပုံကျဲသွားတဲ့စေယုံနေမှာကျွန်တော်တို့ပြန်လုံးလို့မလွယ်တဲ့အနေအထားတစ်ခုဆိုတော့နောက်ထပ်တနေရာမှာကျွန်တော်တို့လုံးနေရတဲ့အနေအထားမျိုးရှိတယ်ပေါ့နော်အဲ့အတွက်ကျွန်တော်တို့ဒီထောက်ပံ့ကူညီမှုတွေအများကြီးလိုနေရမျိုးရှိတယ်အဲ့အတွက်လမ်းကြောင်းတွေလည်းကျွန်တော်တို့ဖွင့်ဖို့စူးစမ်းနေတယ်ဒါပေမဲ့ကျွန်တော်လုံးယုံကြီးအခြေအနေရတော့မဖွင့်ပေးနိုင်သေးဘူးပေါ့နော်အဲ့လို့ဆိုတော့ဒါမဲ့လာမဲ့ကာလတွေဒီစက်တင်ဘာအောက်တိုဘာနိုဝင်ဘာကာလတွေမှာကျွန်တော်လုပ်သွားမဲ့အစီအစဉ်လေးတွေရှိတယ်အဲ့ဒါလေးကိုလည်းဝိုင်းပြီးကူညီပေးကြဖို့ဒီကျွန်တော်တို့ဒီစစ်တက်တို့နှစ်နဲ့သက်ဆိုင်တဲ့ page တွေနောက်ပြီးကျွန်တော်တို့ຫນွေဦးကျမရဲ့ဒီတကူဒီကျွန်တော်တို့တင်နေကြတဲ့ personal post တွေနောက်တကူပြီးဆရာရဲစော်တို့ Tracy တို့ကိုလည်းကျွန်တော်တို့အပူကတ်မှာပေါ့နော်အဲ့လိုမျိုးဆိုဝိုင်းပြီးဝင်းရဲ့ကြားဖို့လည်းကျွန်တော်တို့တွန်းနှားမှာပေါ့နော်အဲ့ဒီအစီအစဉ်လေးတွေဒီ social media ပေါ်မှာတွေ့ရင်လည်းဘုံရံထောက်ဖို့အဲကူညီပေးကြပါအောင်လို့ဆိုပြီးတော့ကျွန်တော် request လုပ်ချင်တယ်အဲအဲ့ဒါတော့အဓိကပဲပေါ့နော်ကျွန်တော်တို့ကနောက်ထပ်ဒီဆေးရုံဒီတဏီယာမျိုးပေါ့ Tracy ပြောလို့ပဲအဲထောက်ဟိုပြည်သူရှိတယ်ရဲဘော်ရှိတယ်ကျွန်တော်တို့ဒီမှာအဲတော်လန်ရေးရှိနေတွေ့ရတော့ကျွန်တော်တို့ကျမ်းမာရေးခန္ဓာရှိနေဖို့လိုတယ်ဆေးရုံဆေးခန်းတွေရှိနေဖို့လိုတယ်အဲကျွန်တော်တို့အဲအတွက်ကိုကျွန်တော်တို့ကတောက်လျှောက်အားဆိုင်နေတယ်ဘာဖြစ်လို့ဆိုတော့ဆေးရည်နဲ့ကျမ်းမာရေးဆိုတာတောက်လျှောက်တွဲလာတာပဲပေါ့နော်တိုက်ပွဲတိုက်ပြီဆိုရင်ထိခိုက်ဒဏ်ရာတော့ရှိမှာပဲအဲ့အတွက်ကျွန်တော်တို့ကျမ်းမာရေး resource တွေလိုတဲ့အတွက်ကျွန်တော်တို့ကတောက်လျှောက်အဲ့ဒါကိုတောက်လျှောက်တွန်းတယ်ပေါ့နော်အစီဝေးတိုင်းရော podcast တိုင်းရောအတွေ့အမြင်လူတိုင်းရောကျွန်တော်တောက်လျှောက်ပြောတယ်ပေါ့နော်အဲ့အတွက်တော့အကုန်လုံးကိုနားဒီနားတော်တဆင်းသူအပေါင်းကိုကျွန်တော်တို့အများကြီးဟိုအကူညီတောင်းပါတယ်လို့ဟိုပြောချင်ပါတယ်ခုနက Tracy ပြောတဲ့အတိုင်းပဲကျွန်တော်တို့ပြင်နေမှလည်းအဲဒီ device of freedom ဆိုတာမျိုးလေးလုံနေကြရပေါ့နော်ကျွန်တော်တို့ရဲ့ဒီတက်ဆိုင်တဲ့အတိုင်းဝန်းတွေကပဲကျွန်တော်တို့ဝိုင်းဝန်းကူညီပြီးတော့လုပ်နေကြတာပေါ့နော်အဲ့တော့အဲ့ဒီမှာလည်းဟိုဒီ social media ပေါ်မှာသူ့ရဲ့ page လေးတွေလည်းရှိတယ်အဲ့ဒီမှာကျွန်တော်တို့ဝိုင်းဝန်းကူညီကြဖို့လည်းလိုရပေါ့နော်အဲ့ဒီကနေတစ်ဆင့်ဒီစစ်ဆောင်တွေကျန်တဲ့လိုအပ်တဲ့နေရာတွေစီရောက်သွားဖို့ဟိုအကူအညီတွေအများကြီးရှိနေတယ်ပေါ့နော်အဲ့ဒါလေးကိုလည်းဝန်းရံပေးကြပါဦးလို့ပြောရင်းနဲ့ညီကုန်းချုပ်ချင်ပါတယ်ဟုတ်ကဲ့ပါခင်ဗျာအဲ့တော့အခုလိုမျိုးတော့နေပြင်းအခြေအနေတွေမှာအဆင်မပြေတဲ့ခြားရအောင်နောက်ပြီးတော့ line internet line ကောနော်နောက်ပြီးတော့လုပ်တင်ကြရအောင်ပေါ့ပေးကြရတယ်ကျွန်တော်ရေညီလေးညီမလေးကိုကျေးဇူးအထူးပဲတင်ပါတယ်ဒီ podcast လေးနှစ်ပိုင်းကဒီစေတင်ရဘက်ကပေါ့နော်ကျမ်းမာရေးဘက်ကနေဟုတ်ကျမ်းမာရေးဘက်ကနေနော်တကယ်ဝင်နေရတဲ့ပါဝင်နေတဲ့နော်ချစ်စရာလည်းကောင်းတဲ့ဒီကိုဘောတော့3ယောက်ရဲ့ပြောဆိုနော်ဟိုအသာပြောချမှုလေးတွေကိုနောက်ထောင်လိုက်ရတာဖြစ်ပါတယ်အဲ့တော့ခံစားမှုတွေလည်းစုံပါတယ်နော်ပြောစရာလေးတွေလည်းပါတယ်ဂျီနူးစရာလေးတွေလည်းပါတယ်စိတ်မကောင်းဖြစ်စရာလေးတွေလည်းပါတယ်ဆိုတော့အဲ့တော့နောက်ထောင်လိုက်ရတဲ့တော်လန်ပြည်သူများအနေနဲ့လည်းတခုခုခံစားရပါမယ်လို့ထင်ပါတယ်ပေါ့နော်အဲ့တော့ဒီလူငယ်တွေကြောင့်နောက်ထောင်ရတဲ့အခါမှာခုနလိုစိတ်မကောင်းဖြစ်စရာတွေပါတာမှန်ပေမဲ့တစ်ဖက်ကလည်းအင်မတန်လည်းဟိုစိတ်ခွန်အားလည်းရတယ်ပေါ့နော်ကျွန်တော်အခုနောက်ထောင်နေတဲ့အချိန်မှာပဲဟိုဒီလိုလူတွေရှိနေမှာတော့ငါတို့တော်လန်ရင်မနိုင်စရာပါအကြောင်းရှိမလဲဆိုတော့ခံစားချက်မျိုးတွေရတယ်ပေါ့နော်အဲ့တော့ဒေါ်လန်ပြည်သူများလည်းအဲ့လိုခံစားမှုရမယ်လို့ထင်ပါတယ်เนาะအဲ့တော့ကျွန်တော်တို့ဒေါ်လန်ရေးကဒီနှစ်နှစ်ကျော်ကာလရောက်လာပြီနှစ်နှစ်ခွဲကာလရောက်လာတဲ့အခါမှာဟိုခုနဆိုစဉ်းစားကြည့်ပါเนาะတကယ်လို့ခြေပလာလက်ပလာနဲ့ဘာမှမရှိလည်းနဲ့စနေရတဲ့ဒေါ်လန်ရေးကဒါအများကြီးခီးပေါင်းနေပြီးအထိုင်ကျနေပြီเนาะဟိုတိဆောက်ထားပြီးသားဟိုအခြေအနေတွေအများကြီးဖြစ်ထွန်းလာခဲ့ပြီတော့ဒါကကျွန်တော်ရှေ့လာတွေကကျွန်တော်တို့အကုန်လုံးယုံခံခဲ့ကြတဲ့အသီးပွင့်တွေပေါ့နော်ရလက်တွေကိုပြောလို့ရတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ခီးဆုံးပန်းနိုင်လို့မရောက်သေးဘူးပေါ့နော်အဲ့ကျွန်တော်ပြောနေကြစကားနဲ့ပဲပြောရအောင်အဆုံးထိမြောက်တဲ့ကြိုးစားအားထုတ်ဖို့ပါအစားအရာမလုပ်ခဲ့တာနဲ့တူတူပဲပေါ့အဲ့တော့ကျွန်တော်တို့အဆုံးထိသွားကြဖို့လိုပါတယ်ပေါ့နော်အဲ့တော့အခုလိုမျိုးအနာဂတ်တွေရောတော့ပြောရရင်အသက်တွေရောပေါ့နော်အသက်တွေဒီပါဒီ MBO မှာလုပ်နေကြတဲ့ဒီစေเนาะကျွန်တော်တို့ညီကောင်မတို့အ3ယောက်ရဲ့အကြောင်းလေးနားထောင်ပြီးသွားတဲ့အချိန်မှာသူတို့တော့ဒီလိုမျိုးတွေရုံးကန်လုပ်ကြတယ်ဆိုလို့ရှိရင်ကျွန်တော်တို့နောက်ကနေเนาะဘေးလွတ်ရခင်ရနေကုနေကြတဲ့သူတွေကဘာလို့ကျွန်တော်တို့မကုနိုင်ရမှာလဲပေါ့เนาะဘာလို့ကျွန်တော်တို့ပြန်ပန်းနေရမှာလဲဘာလို့ကျွန်တော်တို့စိတ်ပြားအရှုံးတော်နေရမှာလဲပေါ့အဲ့တော့ကျွန်တော်တက်ဆွမ်းနေနေရာကနေဆက်လက်ပြီးတော့ပါဝင်ပြီးတော့ကျွန်တော်တို့အားလုံးမျှော်ရည်တဲ့ပေါ့เนาะဖက်ဒရယ်ဒီမိုကရေစီဆိုတဲ့ဘန်တိုင်းထိရောက်အောင်တွားချပါတွားချရအောင်ပါလို့ကျွန်တော်အနေနဲ့ဖိတ်ခေါ်ရင်းနဲ့ဒီ podcast ကိုအဆုံးသတ်ချင်ပါတယ်ဒီနေ့မှပါဝင်ဆွေးနွေးပေးတဲ့ဒီကိုမောင်မောင်3ယောက်ကိုလည်းကျေးဇူးအထူးပဲနေရှိချောင်းပြောချင်ပါခင်ဗျာ
ဒီ OO podcast လေးကိုကျွန်တော်တို့လုံဆောင်ရတဲ့ရည်ရွယ်ချက်ကတော့ဒီငွေလမ်းကြောင်းတစ်ခုငွေရမဲ့လမ်းကြောင်းတစ်ခုပေါ့နော်ပမာဏအနည်းများတော့ဒါရှိမှာပေါ့ဒါပေမဲ့နောက်ထပ်လမ်းကြောင်းတစ်ခုကိုကျွန်တော်တို့လုပ်တဲ့ရည်ရွယ်ချက်လည်းပါတယ်နောက်တစ်ခုကတော့ဒေါ်လာရေးနဲ့ပတ်သက်တဲ့အထွေအခေါ်တွေအဲတချို့ကိုကျွန်တော်တို့မျှဝေလိုတဲ့ရည်ရွယ်ချက်လည်းရှိတယ်နောက်ပြီးတော့ပါဝင်တဲ့သူတွေရဲ့စိတ်ပိုင်းဆိုင်ရာနဲ့လည်းဆိုင်တာပေါ့နော်ဒီသူတို့ရဲ့စိတ်ခံစားချက်တွေပြောချင်တဲ့နေရာတွေရင်ဖွင့်ချင်တဲ့နေရာတွေ Facebook ပေါ်မှာတိတ်ပြီးတော့မပြောဖြစ်မရေးဖြစ်တဲ့အကြောင်းအရာတွေကိုကျွန်တော်တို့ဒီ podcast မှာပြောသွားမှာဖြစ်တယ်ပေါ့နော်အဲ့တော့ဒီနားထောင်ရပြည်သက်တွေအနေနဲ့လည်းပေါ့နော်ဒီ Facebook က post တွေဖတ်ရတယ်လို့မျိုးနောက် panel လိုမျိုးပေါ့နော်စကားပိုင်းဆွေးနွေးပွဲတွေမှာအတိအခံပြောကြတယ်လို့မျိုးမဟုတ်ဘဲနဲ့ပေါ့ပေါ့ပါရင်းနေနေကျွန်တော်တို့ပြောကြရင်ဖွင့်ကြတဲ့ပုံစံလေးတွေကိုအများစုနားထောင်ရမှာဖြစ်တယ်ပေါ့နော်အဲ့တော့တယောက်ချင်းစီကနေခေါင်းစဉ်တစ်ခုစီအလိုက်ပြောတာလေးလည်းရှိမယ်အဲနှစ်ယောက်သုံးယောက်လေးယောက်စသဖြင့်အစုဖွဲ့ပြီးတော့မှစကားတိုင်းပြောကြတဲ့ပုံစံမျိုးလေးတွေလည်းဖြစ်မယ်ပေါ့နော်ဒါကြောင့်မို့လို့နားထောင်ရပြည်သက်တွေအတွက်လည်းတစ်ခုခုအကျိုးရှိမယ်လို့မျှော်လင့်ပါတယ်ခင်ဗျာ